Wow, the need to go out and go below. Ejam, Linem, she out, David, she out. I'm done show to Ila the Kijima. She need a down. Hello, same easy account of Kijima, say Ilini down. Belunina name less to the easy. The two level do that, bro. Nizim, we daily life, done in the love, the dealing, free below. Nidwara to Joe. Tell you that Yaja is very the love swing over a Jew of Nelha, as of Yadia, Nene Loin, and Nero Jewish. The women, the cook, the detail music in our Nene looked at Nene Mamma looked at Negaro. Doro Jew, there are those Bopausi. Nene lead the children new ones and harmony and ching out the attendant. The Nidaloma, Dwayne, and the minute how many looked at Viloma. Nichara Rekama, who got easy to do. Logan and Kana Bushila do ya. Nijinia, Jenny, the Arigo Yam Goba. Hello, detail Pujuza Maya. So the Eddie is single, may out digging the Jadamabe. I tell you, say Chanda, go Chanda people. Say Chanda, go Chanda Sudaro. Torojuza no Kiba. And doubt the same she'll be behind us. See him, go see him, never. Chanda Lalu may the girl. Pia Kiba, Bao Chanda look. This are Libamaji. Duka Desashi, the Mudia Desashi, Niroda Desashi, Mega Desashi, Duka Desashi. Niroda Desa, the girl Duka Desan. Duka, Niroda Desalu Kota, to get abuse of Buon. Duka Yachim, and I go back to Kalu calling Conanabe, no? Young Duka Desalushi. Duka Neo, Nibu, Ube, Udijatanya. Nenelo Biobia. You know, Nano live look about here. I mean, the Nelo, the Tiu, coming young, done and choose Arekajano, who may one like Giancalipo, I look pin. The Viro Nanganda will let Tanya Rekajano, Yeti Lamia, Queen Mayara, the Baba. The Viro Mao, Yenet, who Viro Tujara, Lutheran Yala, that leads that you find Sayari, Jatin, Sarima, Tuyaba. The Viro that leads that you are Rekajano. You find Saya, let Lamajav, and now say by Saya, look at the Kajano. The Viro to Viva when she the Kajano. However, Viva Michi can attend machine. The Viro to only 6 years there, come with Chinkiba. I'm a little DTR in the Saroria Jesu. Allo, Saroru together the Diaz was in the Jesu job. She looked into Kajano, who said I got 10. Yeah, say 10 if you're Jazia, Mirushi, Tessia. The Viro, Kagero Queen, Yanushi, the Yao Atu Viro. The Arutia Young, Judam, the nation Chara. A good long and loud Logito level, Jewish Duro, Ardella. Guna, the Maibio Tema, Barre, Checo, Bubiro, the Tamio, Yojina. At that is a Joline, Bafi, Kanako and Nero Jar. And I say the one long to rope. Nero Jar, to the Kanako Becca in Ari, Nene Jani, the Kaima. Say that in Aria, Denny Mabe, Nakua and Nero balance people. Don't wait, the Lizejo, and I say that Jaza beauty. Lizejo, so you may, the Chulabek, we Mantarari, Pillar and the sheet. The Chula Lizejo, Dauma, Martin, the Fiddle with the sheet. So, Tenelu Pillar and Lubega Jimes in the man. The good line on Lama, Unjon and Viola. Go Yimanta, the Lausiva, also, then the Bizonara Dauma, Yona Lepini, Davella, not a value. I don't know, Lampia Guara. Young Lizzie, Georgiama, Lampia sheet. A young Donso, owning a little Amiba, Johnny, or Johnny. Miba Tavi, the Uti Jagu, or Lekan. Nelly Gila Roleve, Napinia Dapima, Guayama, Tama Naye, she is our Nie, Sazaya, Simpi Mesugo, Pinayo Juza, the Audi Japini. Where a Kajarona, Locomon Luma people, Niakongoma, which are Wongakongo, Ya, Juzan, the Chula go and look the Chule who damble. The low in a laleta, the Chula in anybody Jalo died to me the Yavi, Chula in on Javo. The Luna lays a Jola Kajaro, not a Babu Yimam. Manta. You see the Yan and the law attending or Yan. Detail Budo.
ရဖို့လည်းပဲနည်းနည်းပိုကြိုးစားရင်တော့ရကြရမယ်တချို့လည်းပဲကြိုးစားရင်လည်းရဖို့ရလာလာမရှိတော့ဒီလောက်ပဲရနေတော့အဲ့လိုခါမှာရမှန်းချက်ကနည်းနည်းပြောက်တယ်လို့ဖြစ်လာဒီလိုအကြောင်းနဲ့ပတ်သက်ပြီးတော့အရင်တစ်ခေါက်တုန်းကအနောက်နိုင်ငံကဆရာဝန်ကြီးတယောက်အကြောင်းကိုအခြေခံပြီးတော့တရားလေးတစ်ခုခေါ်ခဲ့ဘူးပါတယ်အဲ့ဒါကိုဒကာကြီးတွေကတော့လမ်းပြောက်သူလို့နာမည်ပေးလိုက်တယ်ကောင်းလဲကောင်းပါတယ်အဲ့နာမည်လေးနော်40ကျော်လောက်ရောက်လာလို့ရှိရင်သူတို့စိတ်ပညာရှင်ကြီးများရဲ့သူတို့ပြုတဲ့နာပြုချက်ရ midlife crisis ဆိုတာဖြစ်လာတယ် midlife crisis မှာရုပ်ပိုင်းမှာစိတ်ပိုင်းမှာနှစ်ခုစလုံးဖြစ်တယ်နော်ရုပ်ကနည်းနည်းကြာစင်းတဲ့ဘက်ကိုရောက်လာတယ်50တော့ရောက်လာရင်ပူတိတာတယ်အထူးသဖြင့်ဒကမာကြီးဆိုပူတိတယ်အကြီးကျယ် crisis ပဲအဲ့ဒီချိန်မှာနော်ဘဝတစ်ခုဟို chapter တစ်ခုပြောင်းသွားတယ်ဘဝကဏ္ဍတစ်ခုပြောင်းသွားပြီတက်45 50ဆိုပူတော်တိတာတယ်အဲ့တော့ယောက်ျားတွေမှာလည်းပဲဒီလိုပဲ midlife crisis ဆိုတာဖြစ်တာပါအဲ့ဒီအချိန်မှာဒီတရားအထုတ်မှုအခန်းရှိထားလို့ရှိရင်တော့အင်မတန်တက်တာတယ်လုံးမဟုတ်ရင်တကယ်ကိုရောက်လည်းဖြစ်သွား depression အကြီးကျယ်ဖြစ်နေတဲ့ရွယ်ပဲအဲ့တော့ခုနဒကမာကြီးနဲ့စမ်းကြည့်ပြောသွားတဲ့အချိန်မှာဒီချက်လေးတစ်ခုပါနေတာအထူးသတိထားဖို့တက်တယ်အဲ့တော့ကိုပြန်စမ်းစစ်ကြည့်နေတာဒီအချိန်မှာငါဘာကိုတန်ဖိုးထားတယ်အဲ့တော့တန်ဖိုးထားတယ်ဆိုတာကအသက်အရွယ်ကိုလိုက်ပြီးတော့ပြောင်းသွားတတ်တယ်နော်အတိညာရဲ့ရင့်ကျက်မှုနှုတ်နယ်မှုကိုလိုက်ပြီးတော့လည်းပဲပြောင်းတတ်တယ်ကိုအင်မတန်ငယ်တုန်းကဘာကိုတန်ဖိုးထားသလဲလို့မေးသိမဖြေတတ်ပါဘူးမိဘနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းနဲ့ဆရာသမားတို့ကဒါလှုပ်တင်တယ်ဒါလှုပ်ကောင်းတယ်ဒါလှုပ်ရင်ကျိုးရှိတယ်ဒါလှုပ်လို့တိုက်တွန်းတာနဲ့ပဲသူတို့ကြိုက်ကိုလိုက်ပြီးလှုပ်တာပဲနည်းနည်းကြည့်လာတဲ့ခါကျတော့ကိုယ့်အကူနည်းနည်းပါစဉ်းစားပြီးတော့ငါဘာကိုတန်ဖိုးထားမလဲငါဘာကိုဥတီချက်ထားမလဲဆိုတော့ဥတီချက်တစ်ခုထားပြီးတော့ကြိုးစားကြတယ်လှုပ်ကြတယ်နော်အဲ့တော့ငယ်တုန်းကအပျော်ပါးနေနေလာတဲ့ဂုံပကာနာတွေပစ္စည်းဥစ္စာတွေယာရုတွေကိုပဲဥတီချက်ထားခဲ့ဒီလိုနဲ့အသက်ကြီးလာတဲ့ခါမှာဒီဥတီချက်အတိုင်းဆက်ပြီးတော့သွားကြရကောင်းမလားစဉ်းစားတဲ့ဒီတက်ကြီးသွားပြီးထားပြီးတော့အသက်60ကျော်သွားပြင်ဆင်သွားပြီအဲ့ဒီကြဘာဥတီချက်ထားဥတီချက်ကပျောက်တော့မှာနော်အဲ့ဒီအချိန်ကျမှပူပြီးတော့ခံခဲ့တကယ်ကိုဘဝအတိတ်ပဲမဲပြီးပြင်းစရာအတန်ကောင်းတနာဝလအတန်ကောင်းသွားတယ်အဲ့တော့အသက်အရွယ်ပြောင်းလဲလာတဲ့နေရာကိုယ့်ရဲ့ဥတီချက်ကိုယ့်ရဲ့ value ကပြောင်းရမယ်မပြောင်းရင်မဖြစ်ဘူးနော်ဒါအသက်အရွယ်တစ်ခုတည်းပုံတင်ပုံနော်အတိညာအနုရဲ့ပုံမှာလည်းမူတည်ပါတယ်အချို့အသက်20ကျော်လောက်နဲ့ကိုပဲအတိညာနဲ့ရင့်ကျက်တဲ့အတွက်ကြောင့်သူ့ရဲ့ values ကအခြားလူတွေရဲ့အသက်50 60လောက်ထိရင့်ကျက်တဲ့သဘောရောက်တယ်နော်အင်တာအစင်းမြင့်တဲ့ဟိုဥတီချက်ကြီးမှန်းချက်တွေကိုထားလာတယ်လေးလေးနက်နက်အတိညာနဲ့ရကျင်တဲ့စိတ်တွေဖြစ်လာတယ်ဒါကြောင့်ကိုယ့်ကိုယ်ပဲပြန်ပြီးတော့မေးဖို့စမ်းစစ်ဖို့ရငါရဲ့ values တွေပါလေငါဘာကိုတန်ဖိုးထားတယ်ငါငယ်ငယ်တော့တန်ဖိုးထားတာတွေကိုပဲအခုချိန်ထိဆက်ပြီးတော့တန်ဖိုးထားနေသေးသလားအဲ့ဒီတိုင်းဆိုရင်တော့လူငယ်တွေနဲ့အပြန်လို့ရတော့တကယ်နိုင်မှာမဟုတ်ဘူးနောက်အသက်ကြီးသွားလို့60 90ကျတော့မလုံနိုင်တဲ့ကဘယ်နဲ့လုံလဲဆိုအင်မတန်ရင်းနှီးသိတဲ့ဒကာကြီးတွေတချို့ရှိတယ်ငယ်ငယ်တုန်းကပြောရမယ်ဆိုရင်တက္ကသိုလ်မှာတော့ first ရခဲ့တဲ့ဒကာကြီးတယောက်သိတာရှိတယ်သူကဘယ်လောက်ထိအောင်တော်လဲဆိုရင်14နှစ်နဲ့တက္ကသိုလ်ရောက်တယ်နော်10တန်းအောင်နဲ့14နှစ်နဲ့10တန်းအောင်တက္ကသိုလ်ရောက်တယ်တက္ကသိုလ်ရောက်တော့အဲ့ဒီခေတ်ကဟိုလက်ရည်မရသေးဘူးနော်အဲ့တော့သူ့ကိုတရားဝင်တက္ကသိုလ်မှာဆင်းသွင်းခွင့်မရဘူးတရားမဝင်တော့ကျောင်းတက်ခွင့်ပေးတယ်သူတို့တက္ကသိုလ်ကပမောက္ခကြီးကိုချုပ်တယ်အဲ့တော့တရားမဝင်မနဲ့သူကျောင်းတက်ရတယ်ကျောင်းတက်ပြီးလို့16နှစ်ပြည့်တဲ့အချိန်ကြာမှာတရားဝင်ဆင်းသူ့ကိုတွင်းလိုက်တယ်အဲ့တော့သူက16နှစ်မှာဘွဲရတယ်ဘွဲရပြီးအလုပ်ဝင်လုပ်တော့လည်းပဲသိကြိုးစားတယ်အသက်30ကျော်မှာရန်ကုန်တိုင်းမှာဒုတိယအကြီးဆုံးဖြစ်နေပြီအဲ့လောက်ထိအောင်ထူးချွန်တဲ့ပုဂ္ဂိုလ်ပြီးတော့အမှုတန်းကနေထွက်လိုက်တော့ကုမ္ပဏီတွေဘာတွေထောင်လိုက်တာအတော်ပဲကြီးပွားအောင်မြင်ပါတယ် management သိတော့ဘာလို့လို့အင်မတန်စစ်ဆက်သေးကြတယ်တနည်းအားဖြင့်ပြောမှဆိုရင် perfectionist လို့ဆိုနိုင်တယ်အင်မတန်တိကျအင်မတန်သေးကြတယ်ဘယ်ဟာမှပေါ်တဲ့နာအရင်လို့လည်းမရှိအခုချိန်ထိသူဟိုငငယ်လေးတွေကလုတ်ခဲ့ကြတဲ့ကိစ္စနဲ့ပတ်သက်ဆရာရဲ့စာတမ်းမှတ်တမ်းတွေကုန်ရှိသေးတယ်တင်ထားသေးတယ်သိစိကန်းရှိတဲ့အဲ့လိုလုတ်တော့လာတဲ့အခု90ကျော်သွားပြီနော်အခုသူ့မှာလုတ်เสียမရှိတော့လုတ်လည်းမလုတ်နိုင်ဘူးသူ့ခန္ဓာကိုယ်ကမလိုက်နိုင်ဘူးအဲ့ကြတော့ဘာဖြစ်လဲဆိုတော့ငါအရင်လောက်မလုတ်နိုင်တော့ဘူးဆိုတော့သူစိတ်ဓာတ်တော်ကြာစိတ်ညစ်တယ်အခု depression ဖြစ်လို့စီးတွေပါတော့အဲ့တော့ဒီလောကီရေးဆိုတာကအရင်လည်းပြောဝင်နော် doing လို့ခေါ်တဲ့အရာပဲအင်္ဂလိပ်စကားလုံးတော့ပြောရမယ်ဆိုရင်နော်တခုခုလုပ်ပြရတယ်ပြင်ပမှာလူတွေမြင်နိုင်တဲ့ကိစ္စတခုခုလုပ်ပြရတယ်အခုဒီမှာ engineer တွေဆိုရင်
လက်စစ်နဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်ရတယ်ဆောက်လုပ်ရေးဘက်ကဆိုရင်လည်းပဲလမ်းတွေတရားတွေတိုက်တာတွေလူမြင်နေတဲ့ကိစ္စတွေလုပ်ရတယ်အများလည်းအကျိုးရှိပါတယ်ဒါအကျိုးမရှိဘူးလို့မဆိုလို့ဒီလိုကိစ္စတွေလူရင်းတဲ့ကိုပဲမိမိရဲ့စားဝတ်နေရေးအများရဲ့ဘဝမှာနေထိုင်ရင်ပြည့်စုံဖို့ဒါထောက်ပံ့ပြီးသားဖြစ်သွားတယ်နော်တိုင်းကျိုးပြည်ကျိုးလည်းဆောင်ပြီးသားဖြစ်ပါတယ်သို့တော်လည်းပဲဒီ doing တစ်ခုတည်းနဲ့သွားတဲ့လူကတနေ့မှာအဲ့ဒီ doing တွေကိုမလုပ်နိုင်တဲ့အချိန်ကြာရင်သူဘယ်နဲ့နေလဲအဲ့တော့လူအများစုကဒီ doing လို့ခေါ်တဲ့အလုပ်ကိုင်ဘွဲ့ရာထူးအဆင့်တန်းကိုသိဦးစားပေးလွှားကြည့်တယ်ကိုဘဝနဲ့ကိုတန်ဖို့အဲ့ဒါနဲ့တိုင်းတာပြီးတော့တန်ဖို့ဖြတ်ချလိုက်တယ်နော်အဲ့တော့သတိထားမိဟိုပြောချင်တဲ့ချက်ကတန်ဖိုးဖြတ်လို့ရတဲ့အရာတိုင်းဟာသိတန်ဖိုးနေတာပဲလို့ပြောတာနော်တန်ဖိုးဖြတ်လို့မရတဲ့အရာမှသာတကယ်တန်ဖိုးရှိတာလို့ပြောလို့ရတယ်အဲ့တော့ကိုယ့်ဘဝကိုတန်ဖိုးဖြတ်လို့ရတဲ့အရာတွေနဲ့တန်ဖိုးဖြတ်ချလိုက်ပြီဆိုရင်တန်ဖိုးကကျသွားတယ်နော်တန်ဖိုးဖြတ်လို့ရတဲ့အရာတွေကတန်ဖိုးကျသွားပြီလို့ပြောလို့ရတယ်အဲ့တော့တနေ့မှာ doing တွေကိုမလုပ်နိုင်တဲ့ခါမှာဘာနဲ့နေမလဲ being နဲ့နေသွားရမှာနော်အဲ့တော့ဒီတရားထုတ်တော့နေတယ်ဆိုတာ being လို့ခေါ်တာတခုခုကိုဖြစ်ပေါ်လာအောင်လုပ်တာမဟုတ်ဘူးသိအောင်လုပ်တာလုပ်ပြတာသို့တော့ဟိုအချိန်ကြမှာငါအဲ့လိုနေတော့မယ်လို့ပြောလို့မရဘူးအခုကတည်းက doing ဆိုတဲ့အလုပ်တွေကိုလုပ်နေတဲ့ကြားထဲမှာပဲ being ဆိုတာကိုတခါတည်းပါကောင်းအောင်လုပ်မှာလုပ်တတ်လို့ရှိရင်ခုဆုံးတကယ်နဲ့ပြီးတယ်အဲ့လို being နဲ့နေရင်းနဲ့ doing ဆိုတာကိုလုပ်သွားတဲ့လူကအဲ့ဒီ doing ရဲ့ဖြည့်ဆည်းမှုမခံရဘူးဒီနဲ့တီးပြီးတော့ balance သိရှိပြီးနေသွားတဲ့လူက stress အင်တာနဲ့နော်အဲ့ဒီ being တစ်ခုခုကိုလုံးတဲ့ကိစ္စတစ်ခုခုအပြောင်းလဲဖြစ်တိုင်းကိုယ်စိတ်ကလိုက်ပြီးတော့လှုပ်ရှားမှုမဖြစ်တည်ငြိမ်မှုအများကြီးရှိတယ်အဲ့တော့ဒီလူတယောက်ဖြစ်လာပြီဆိုရင်အဲ့ဒီလူအတွက်အရေးကြီးဆုံးကဘာလဲလို့မေးကိုယ့်ကတော့မြင်မြင်စဉ်းစားပြီးဖြေကြမှာနော်ဒီဘုံဘုံကလည်းတစ်မျိုးဖြေပြတယ်ဒီဘုံဘုံပြောတဲ့စကားတွေကိုပုံသေးမမှတ်ချင်ဘူးမမှတ်စေချင်ဘူးလွယ်လွယ်ကူကူနဲ့သဘောတူပြီးတော့လက်မခံစေချင်ဘူး။ဘာကြောင့်လဲဆိုတော့ဒီဘုံဘုံကကာလမတုတ်ကိုအတိုင်းကြိုက်လို့ပါအဲ့တော့ကြားပါများလို့လည်းမယုံနဲ့မယုတ်ဖလာလို့လည်းမယုံနဲ့ကိုယ်ဆရာသမားကပြောလို့လည်းမယုံနဲ့စာပေတန်းကမှပါလို့လည်းမယုံနဲ့ဒီလိုဟောထားခဲ့တော့မယုံနဲ့လို့ဟောတဲ့မြတ်စွာဘုရားကိုပို့ပြီးတော့ကြည်ညိုပါတယ်ယုံပါလို့ပြောရင်ဒီဘုံကသိကြည်ညိုမှာဟုတ်တော့အဲ့ဒါကြောင့်ကိုယ်တိုင်လည်းပဲကိုပြောတဲ့စကားကိုသူတစ်ပါးကလွယ်လွယ်ကူကူလက်ခံသွားတာဟိုသိမကြိုက်ဘူးဘာလို့လဲဆိုတော့လွယ်လွယ်နဲ့လက်ခံတာမလေးနဲ့ဘူးလို့ဖြစ်တယ်ငယ်ငယ်တုန်းကတည်းကလည်းဘယ်လိုသဘောပေါက်ကြလဲဆိုအကြောင်းအရာတစ်ခုကိုမြန်မြန်သဘောပေါက်တဲ့လူကတကယ်သဘောပေါက်တယ်အကြောင်းအရာတစ်ခုခုကိုသူဟိုဘက်ချိန်စားဒီဘက်ချိန်စားနဲ့အချိန်အများကြီးယူနေတဲ့လူကတနေ့မှသူတကယ်သဘောပေါက်တဲ့လူဖြစ်လာတယ်အဲ့ဒါစမ်းပြီးလို့ပြောရမယ်ဆိုရင်အများကြီးကြတဲ့သိပ္ပံပညာရှင်ကြီးတယောက် Albert Einstein အတန်းတော့မှသူ့ကိုမေးခွန်းမေးရင်ဘယ်တော့မှမဖြေဘူးသူမဖြေတတ်ဘူးဘာလို့လဲဆိုတော့ဟုတ်ရဲ့လားဒီအဖြေကဟုတ်ရဲ့လားလို့သူတွေးနေတခြားကျောင်းသားတွေကဆရာအကြိုက်မေးခွန်းကိုတက်ခနဲ့ဖြေလိုက်တာသူကတော့ဒီအချိန်ဒီမှာတော့ဒီလိုဖြစ်တယ်ကိုအချိန်နေကြရင်ဘယ်လိုဖြစ်မှာလဲအဲ့လိုချိန်ဆနေတာအဲ့တော့သူ့ဆရာတွေကသူ့ကိုသိစိတ်ဆိုနော်သူ့ဆရာတော့ကသူ့ကိုဘယ်လိုပြောလဲဆိုတော့မင်းကအင်မတန်တော်ရတယ်ကွာတဲ့ဒါပေမဲ့မင်းအတွက်ထုတ်ခတ်နေတာဘယ်သူပြောတာမှမင်းလည်းမခံYou never let anybody tell you anything အဲ့ဒါစိတ်ဆိုးမှန်ဆုံးတဲ့ကိုပြောတာနော် You never let anybody tell you anything အတိတ်ကမင်းသူများပြောတာလက်မခံဘူးပြောတာပဲ tell you ဆိုတဲ့အတိတ်ကဒီမြန်မာအတိတ်ကလက်ခံတာလက်မခံတာပြောတာနော်အဲ့ဒီဘုံဘကလည်း I never let anybody tell me anything ပဲငယ်လေးတွေကအဲ့လိုပဲဖြစ်တာနော်အဲ့တော့အတိညာပိုင်းဆိုင်ရာမှာဟိုလွယ်လွယ်ကူကူမဆုံးဖြတ်အချိန်အများကြီးပဲစဉ်းစားတဲ့အကျင့်ရှိတယ်နောက်တရားနဲ့ပတ်သက်တာပဲဖြစ်ဖြစ်တခြားပညာရေးနဲ့ပတ်သက်တာပဲဖြစ်ဖြစ်ဒီပုံပွင့်ရဲ့သဘောထားဥပမာနဲ့ပြောရင်ယုံနဲ့လိတ်အပြေးပြန်တဲ့နေရာမှာဒီပုံပွင့်ကလိတ်ပါပဲယုံမဖြစ်ဘူးနော်မြန်မြန်ရောက်အောင်တခါတည်းရှိရနေသွားပြီးတနေရာကျတော့နားနေအိတ်နေတဲ့သဘောမျိုးမရှိကိုလှုပ်ချင်တဲ့လှုပ်တစ်ခုကိုလှုပ်နေတာပဲနားရလို့မရှိမရောက်မချင်းသွားနေဖြည်းဖြည်းနဲ့မှန်သွားနေတာအဲ့တော့တခြားတရားဓမ္မတွေကိုလည်းပဲပြောကျင်တာကတော့ကောက်ယူမီလို့လုပ်လို့မရဘူးရေရှည်ဖြည်းဖြည်းမှန်သွားနေရမယ်အဲ့တော့မာရသွန်ပြေးတဲ့လူကမီတာ100ပြေးတဲ့လူကိုပြေးလို့မရဘူး
သူမှန်မှန်ပဲပြေးမှရတယ်အဲ့တော့အခုပြောနေတဲ့အကြောင်းအရာတွေကိုလည်းပဲလွယ်လွယ်နဲ့လက်မခံစေဘူးပြောတဲ့ရည်ရွယ်ချက်ကငါပြောတာကိုယုံကြပါစေလို့ဒီလိုမမျှော်လင့်စဉ်းစားကြပါစေလို့ပဲမျှော်လင့်အဲ့တော့အခုပြောနေတဲ့အချက်ကလေးတစ်ခုကပြောရမှာတော့နည်းနည်းခက်အာနာစရာကြီးနော်အာနာစရာကြီးဘာလို့ဖြစ်တယ်လဲဆိုတော့ရုပ်တရက်ပြောလိုက်တော်တော်ခန်းခက်တော့အဲ့ဒါကြောင့်ပြောတဲ့မပြောတဲ့တော်တော်စဉ်းစားနေတာသို့တော်လည်းပဲဟိုထိခိုက်စေခြင်းလို့လက်နာစေခြင်းလို့နှိမ်ခြင်းလို့ဒီလိုပြောတာမဟုတ်ဘူးဆိုတော့တော်တော်သဘောပေါက်စေခြင်းနော်အခုဒီမှာလည်းအများစွာပြင်ကြောင်းနေပဲတည်းလည်းဖြစ်ကြတယ်တခြားတရားတွေမှလည်းပဲကျောင်းနေပဲမဟုတ်တော့လည်းပဲသူတို့နဲ့လိုပါပဲသဘောထားပါတယ်နော်အဲ့တော့လူဖြစ်လာရင်အဓိကအရေးကြီးဆုံးအလုပ်ကဘာလဲဆိုတော့ကိုယ့်ကိုဖြေထားလိုက်ကြနော်ဘုံပြောတော့မယ်နော်လူပိသားကိုပါအမတန်ရိုးတဲ့အဖြေနော်ခက်ခက်စဉ်းစားနေဖို့ဘယ် philosophy စာအုပ်ထဲမှာဖြေထုတ်ကြမလို့လူဖြစ်လာတဲ့လူတယောက်ဟာအရေးကြီးဆုံးကလူပိသားအဲ့လိုဆိုရင်မွေးလာကြတဲ့လူမပိသားသေးဘူးလားလို့မေးစရာဖြစ်သွားတယ်နော်မွေးလာကြတဲ့လူမပိသားသေးပါဘူးလူဖြစ်ဖို့အလားအလာပဲရှိပါတယ်နော်ရုပ်တရက်ဆိုခန်းခက်တယ်နော်သို့တော့နည်းနည်းစဉ်းစားကြည့်တာမှအဲ့ဒါဟုတ်တယ်လားမဟုတ်ဘူးလားအဲ့တော့နှစ်တော်ကြာက forbidden experiment ဆိုတဲ့စာအုပ်တို့ရလို့ဖတ်ကြည့်တယ်စာအုပ်နာမည်ကတော့စိတ်ဝင်စားစရာကောင်း forbidden experiment ခွင့်မပြုတော့စမ်းသပ်အဲ့ဒါကဘာလဲဆိုပြင်သစ်ပြည်မှာတနေရာမှာတောထဲမှာကလေးလေးတယောက်ဖမ်းမိလာကလေးလေးက14နှစ်15နှစ်လောက်ရှိနေဒီကလေးဘယ်လိုလုပ်တောထဲရောက်သွားတယ်ဆိုတော့လေဘယ်သူမှမသိဒါပေမဲ့ကလေးတယောက်တောထဲမှာမြင်နေတယ်ဆိုတာတော့တင်းတော့ပြန့်လို့အဲ့တော့တခါလေဒီကလေးကအလူကင်းနဲ့အလူတွေတူးပြီးတော့သူများမိဘမှာသွားပြီးအလူဖုတ်ပြီးတော့အဲ့ဒီအလူတွေစားတာကိုလေလူတွေကမြင်တယ်သူကအများကြီးယူသွားတာမဟုတ်ဘူးစားဖို့လောက်ကလေးတူးပြီးတော့စားနေတာလူမြင်ရင်သူထွက်ပြေးတာပဲအင်မတန်အပြေးအလွှားမြန်နေတစ်ပင်တွေဘာတွေတက်တာလည်းပဲမြောက်တကောင်တက်နေတစ်ပင်တပင်နဲ့တပင်သိမ့်မဝေးခုံပြီးတော့ကိုကူးသွားနေအဲ့တော့လူလေးတယောက်ဒီလိုပဲမြင်နေတာကြားတဲ့ခါကျတော့စိတ်ဝင်စားပြီးတော့ဟိုလူပြောဒီလူပြောနေတဲ့တိုင်းကပြန့်နှံ့သွားတာသူတို့လူကြီးပိုင်းထီအောင်ဒီတိုင်းကရောက်သွားတယ်ရောက်သွားတော့လူကြီးပိုင်းကဒီကလေးကိုရောက်ဖမ်းပါတယ်ဒီတိုင်းဒီကလေးကတော့မှနေတာမသိတော့ဘူးပေါ့နော်လူကလေးဖြစ်နေတော့သူ့ကိုပြုစုရမယ်စောင့်ရှောက်မယ်ဆိုပြီးတော့မိအောင်ဖမ်းခိုင်းတယ်ဝိုင်းဖမ်းကြတော့ဒီကလေးကိုမိပါတယ်မိတော့သူ့ကိုကြည့်တဲ့အခါမှာတကူလုံးကဒဏ်ရာတွေပြည့်တယ်ကုတ်ထားချစ်ထားတာတောကလေးစံနေနဲ့လည်းပဲသူတိုက်ခတ်ရတဲ့အမျိုးရှိခြင်းလည်းရှိခဲ့မှာပဲနော်တောတဲ့ချုံတို့မှာပြီးလွှိုင်းနဲ့ချင်းပြီးလို့ဒဏ်ရာလည်းရှိအဲ့ဒီကလေးကိုပြင်သစ်ပြည်မှာအကျော်မော် psychologist တယောက်ဒီမှာအပ်ထားလိုက်သူ့ကိုပညာသင်ဖို့အထားရ psychologist ကြီးကသူ့စကားသင်တယ်စားသင်တယ်နှစ်ပေါင်းများစွာသင်တာကိုစကားသင်လို့မရဘူးစားသင်လို့မရဘူးသူ့ကိုဒီ kindergarten မူဂျိုကလေးတွေသင်တဲ့သင်နည်းမျိုးနဲ့သင်တော့နည်းနည်းတော့သူရတယ်ခုမှတုံးကလေးတွေကို3000တုံးလေးတွေကို3000အကွက်ထဲရအောင်ထည့်ဆိုတော့သူထည့်တတ်တယ်4000တုံးလေးတွေကိုအဲ့ဒီ4000အကွက်ထဲခွက်ထဲကိုရအောင်ထည့်ဆိုသူထည့်တတ်တယ်စကားကိုလည်းပဲ simple ဖြစ်တဲ့စကားတစ်လုံးလုံးလောက်ကိုပြောရင်တော့သူခေါင်းငိမ့်တာလို့ပါလို့အဲ့ဒါမျိုးတော့သူလုပ်တတ်တယ်ဗဇက်က sentence တစ်ခုပြည့်အောင်ထွန်းတယ်ဥပမာသူ milk ဆိုတာကိုသင်တာသူဆာလာတဲ့ကံမှာသူ့ကိုနှုတ်ပေးတယ်သူနှုတ်ကိုတောက်တယ်တောက်ပြီးသူပြောပြတယ် milk မှတ်ထားတယ်ဒါပြင်ဘယ်လောက်ထူးဆန်းလဲဆိုသူမစားတဲ့အချိန်မှာသူ့ milk ပြောရင်သူမသိဘူးစားနေတဲ့အချိန်မှာဆိုရင်တော့ milk လို့ပြောရင်သူတောက်တယ်သူခေါင်းညစ်တယ်မစားတဲ့အချိန်မှာဒီ milk အကြောင်းတွေသူရှင်းပြတယ်သူလုံးဝမစိတ်ဝင်စားဘူးသူနားတဲ့ကိုမဝင်ဘူးမကြားတယ်လို့ပဲဖြစ်နေတယ်တဘောကဘာလဲဆိုတော့ immediate ဖြစ်တဲ့ feeling နဲ့ sense impression ကိုပဲသူသိတယ်နော်သူအတိတ်လွန်သွားတာကိုသူမသိဘူးအနာဂတ်ကိုအများကြီးကြည့်ပြီးသူမသိဘူးအခုစားနေအခုသူ့ကိုဗဒါပြရင်ဒါပါလဲလို့မေး make လို့သူပြောတယ်မစားတဲ့အချိန်မှာမေးသူပြောတော်ထူးဆန်းတယ်နော်သူ့နာမည်က Victor သူ့ကိုဘေးကနေစကားပြောနေခေါ်နေသူမကြောက် Victor လို့ခေါ်ရင်တော့အဲ့တခွန်းတော့သူကြားတယ်ဆိုတော့ OR အတန်နဲ့ဆုံးတဲ့အတန်ကိုသူပိုကြားတယ်တခြားအတန်တွေသူကောင်းကောင်းမကြားဘူးဒီကလေးကဘာလို့ဒီလိုဖြစ်သွားလဲအဲ့တော့အခြေခံသဘောလေးနည်းနည်းစဉ်းစားစရာလေးပြောပြချင်တာလူကလေးလေးမွေးလာတဲ့ကံမှာ
သူ့မှာ brain ပါလာနော်ဒါပေမဲ့ brain က complete မဖြစ်ဘူးအပြည့်စုံမဖြစ် brain ထဲမှာ neuron connection တွေကမပြည့်စုံဘူးဒီ connection တွေကပတ်ဝန်းကျင်ကမြင်ရကြားတာမှာအခြေခံပြီးတော့ဒါကိုသူ response လုပ်ရင်းကနေနော်ဒီအာရုံတွေကိုတုံ့ပြန်ရင်ကနေဒီ neuron တွေက connection ဖြစ်တာအဲ့တော့ဘာသာစကားတစ်ခုကိုငယ်ငယ်လေးမှာသင်မှတ်တာအဲ့ဒီစကားနဲ့ပတ်သက်တဲ့တနည်းအားဖြင့်ပြောမယ်ဆို circuit ကသူ့မှာရှိလာတယ်နော်အခု computer language နဲ့တခုနဲ့ပြောမယ်ဆိုနော် circuit ကငကိုတွေကအပြည့်စုံမပါဘူးနော် interaction ရှိမှ circuit ဖြစ်လာတယ်နော်ဒါကိုသိချာနဲ့သဘောပေါက်စေတယ်ဒါဟာလူရဲ့ potential ပဲအဲ့ interaction မရှိလို့ရှိရင် circuit ကမဖြစ်ဘူးအဲ့တော့အဲ့လိုမဖြစ်ပဲနဲ့စလင်းကားနဲ့ရွယ်ထိအောင်နေသွားပြီးရင်နောက်ပိုင်းကျရင်မဖြစ်နိုင်တော့ဘူးဖြစ်ဖို့ရအမတန်ခဲရင်သွားတယ်နော်ဒါကြောင့်စကားကိုငယ်ရွယ်မှမသိရင်ကြီးမှတင်လို့မရဘူး sign language တော့ရတယ်နော်လက်ဟန်ချင်းဟန်နဲ့တော့သူသင်ပေးလို့ရတယ်နော်အဲ့တော့ဒီကလေးမှာတခုထူးခြားတာကဘာလဲဆိုတော့ psychologist ကအမြင် test လုပ်ကြည့်တဲ့အခါမှာသူ့ကိုတခုခုလောက်ခိုင်းလို့မှားသွားရင်သူ့ကိုဒဏ်ခိုက်ရင်သူအဲ့ဒါကိုလက်ခံနော်မင်းလောက်တာမှားတယ်ဒါကြောင့်မလို့မင်းဒီပြစ်ဒဏ်ခံရမယ်လို့သူပြောသူလက်ခံနော်သူလောက်တာမှန်ပါလျက်နဲ့သူ့ကိုတစ်ခေါက်တော့ psychologist ကအခန်းတစ်ခန်းမှာပိတ်တော့ lock လုပ်ထားလိုက်တယ်သူလောက်တာမှန်နေတယ်ဒါပေမဲ့မင်းလောက်တာမှားတယ်ဆိုပြီးသူ punish လုပ်တယ်နော်အဲ့ဒီခါမှာသူတစ်ခါတော့ကိုရုံးရင်းဆန်ကဖြစ်သွားတာကွဲမတက်ကိုဖြစ်တယ်အကုန်လုံးဖြတ်စည်းလို့မသူဘာလို့ခါရောက်တော့မှအဆင်ရောက်တယ်သူမခံဘူးနော်အဲ့တော့ဒီ psychologist ကအဲ့ဒါကိုကြည့်ပြီးဘာဆုံးဖြတ်လက်တယ်သူ့မှာတရားတယ်မတရားဘူးဆိုတော့သိတဲ့ sense ရှိတယ်နော်နွားတကောင်ကသူ့အလကားနေရိုက်လဲသူခံမှာပဲသူဘာမှပြန်မလုပ်ဘူးနော်သူလမ်းကိုဖြောင်းဖြောင်းသွားလို့ရိုက်ရင်လည်းသူခံမှာပဲလမ်းပြီးဆွဲချလို့ရိုက်ရင်လည်းပဲသူခံမှာပဲဘာမှမတုံ့ပြန်ဘူးနော်လူကတော့သူ့ကိုမခံနိုင်တဲ့ကိစ္စသူလုပ်တာမှန်ပါလျက်နဲ့သူ့ကိုမှားတယ်ဆိုပြီးတော့အပြစ်ပေးတာမခံဘူးအဲ့ဒါလေးကိုဖတ်ရတော့ဘုံဘုံကတော်တော်ကိုစဉ်းစားနေတော်တော်လေးလေးနဲ့စဉ်းစားလူဆိုတာဘာလဲလူဆိုတာတရားတယ်မတရားဘူးဆိုတော့ခွဲခြားပြီးတော့သိတဲ့တရားဖြစ်တယ်နော်ဒါကြောင့် Victor ကစကားတင်လို့မရပြီမဲ့တိရစ္ဆာန်လို့ပြောလို့မရဘူးတိရစ္ဆာန်တော့မဟုတ်ဘူးနော်အဲ့လိုပဲအမှားအမှန်ကိုခွဲခြားပြီးတော့သိမှလူနော်သိုံနဲ့မကဘူးအမှားကိုရှောင်ပြီးတော့အမှန်ကိုလုပ်ဖို့မတရားတာကိုရှောင်ပြီးတော့တရားတာကိုလုပ်မှသာလူဒါကြောင့်တချို့လူတွေကိုပြောရမှာဆိုတော့လူနဲ့တူတယ်လို့ပဲပြောလို့ရတယ်နော်တကယ်လူအဆင့်ကိုမမီသေးဘူးပြောနိုင်နော်အဲ့ဒါကိုပဲပညာရှင်တူပြောထားတာလေးကိုနည်းနည်းအထောက်ထားလေးအနေနဲ့စဉ်းစားစရာလေးအနေနဲ့ပြောပြတယ် Most men are essentially animals လူတော်များဟာအနှစ်သာရအချင်းချင်းပဲဆိုရင်တိရစ္ဆာန်တွေပါနော်အဲ့တော့ဗမာတချင်းလေးတစ်ပုဒ်ရှိတယ်နော်တိရစ္ဆာန်နဲ့မခြားပါဘူးလို့ဆိုထားတာလေးတစ်ပုဒ်ရှိတယ်ကြားဘူးမဲ့သူတွေလူကြီးပိုင်းကပိုကြားမှုပါအိစ္ဆာကာမဤသုံးဝလူနဲ့နွားမခြားတူဘူးနော်လူတစ်ခုတည်းထူတာကအသိဉာဏ်တရားစဉ်းစားတတ်တာအဲ့ဒါမှလူဖြစ်တာနော်အဲ့တော့တချို့ကတော့ပြောမှာပေါ့ဟာလူဖြစ်လာမှတော့ဘယ်သူမှဆိုစဉ်းစားတတ်တာပဲအဲ့တော့အမှားအမှန်ကိုစဉ်းစားရုံနဲ့မပြီးသေးဘူးအမှားကိုရှောင်ပြီးတော့အမှန်ကိုလုံးမှတကယ်သိတယ်လို့ဆိုနိုင်တယ်နော် to know and not to do is not yet to know သိတယ်လို့ပြောပြီးတော့မလုပ်လို့ရှိရင်တဲ့မသိသေးတာပါဒီစကားကတော်တော်လေးနဲ့တယ်နော်တော်တော်ကိုစဉ်းစားတယ် to know and not to do is not yet to know သိလျက်နဲ့မလုပ်ရင်မသိသေးလို့တကယ်သိရင်တကယ်လုပ်ပါအဲ့တော့ most men are essentially animals not basically different from chimpanzees basically chimpanzee နဲ့ဘာမှမထူးဘူးတဲ့အဲ့တော့ chimpanzee လေးတကောင်အကြောင်းဘုံမှုစောတုတ်ဖတ်ပါတယ်နော်အဲ့တော့ဒီဘုံဘုံကဒီအကြောင်းတွေပြောနေတာဒီဘုံကြီးကဘာတွေလျှောက်ဖတ်နေလို့မပြေးစရာဖြစ်တယ်ဒီဘုံကလူဆိုတာဘာလဲဆိုတာကို search လုပ်နေတာနော်အဲ့ဒါနှစ်ပေါင်းများစွာကြားနေပါလူဆိုတာဘာလဲအဲ့တော့အဲ့ဒီ chimpanzee လေးနာမည်ကကိုကိုတဲ့ကြားဘူးလားမသိဘူးသူ့အကြောင်း television တွေမှာလာဘူးတယ်လို့ဆိုဟိုလွန်ခဲ့တဲ့9နှစ်10နှစ်လောက်တုန်းကလို့ပြောတယ်နော်အဲ့ဒီစာအုပ်နာမည်က Education of Coco အဲ့ဒီစာအုပ်ကိုဖတ်ကြည့်တော့ဒီကိုကိုဆိုတဲ့
chimpanzee လေးကို training အမျိုးမျိုးပေးတယ်အဲ့ဒီ trainer အများကြီးရှိတဲ့ကတယောက်ကိုတော့ဒီဘုံဘုံကိုယ်တိုင်တွေ့ခဲ့သိခဲ့တယ်ခင်တဲ့သူတယောက်ဖြစ်နေတယ်နော်ကယ်လီဖိုးနီးယားမှာနေတော့ကပါအဲ့တော့သိခဲ့တယ်အဲ့တော့အဲ့ဒီကိုအကြောင်းကိုတေချာမေးကြည့်တော့သူလည်းပြောပြပါစောက်ကိုလည်းအဲ့ဒီသူကပဲရှာပေးတာပါပဲနော် education of Coco ဆိုတဲ့စာအုပ်အဲ့လိုတင်တော့ဒီနေ့တော့ဒီ trainer တယောက်နဲ့တယောက်အပြောင်းဒီခုနဒီဘုံဘုံနဲ့ခင်တဲ့ trainer ကသူ့စီရောက်သွားတဲ့အချိန်သူကဒီ trainer ကိုပြောတယ်ဟိုကြောင်ဟာမကောင်းဘူးအဲ့လိုပြောတယ်နော်အဲ့တော့သူက sign language နဲ့ပြန်မေးတယ်ဘာဖြစ်လို့မကောင်းတာလဲ why ဆိုတာပြန်မေးတော့ဒီကြောင်ဟာပုံငှက်ကိုကြိုက်တယ်ငှက်ကတည်ပြီးနော်အဲ့ဒါဘုံဘုံကတော်တော်စိတ်ဝင်စားတော်တော်လည်းအံ့ဩဒီ chimpanzee ဟာသူတစ်ပါးအသက်တတ်တာမကောင်းဘူးလို့သူဘယ်လိုလုပ်သိနေတာလဲသူအဲ့ဒါသင်ထားတာမဟုတ်သူ့တခြားတွေပဲလျှောက်သင်နေတာအများကြီးလူနဲ့နီးစပ်တယ်ပါလားတလိ္ဆာမို့လို့ဘာမှမသိဘူးလို့ဒီလိုပြောလို့မရဘူးနည်းနည်းတော့သူသိတယ်နော်နောက်တစ်ခါကျတော့အဲ့ဒီ chimpanzee ကိုလာကြည့်တဲ့လူတွေရှိတာလာကြည့်တော့အဲ့ဒီ sign language တက်တဲ့လူတယောက်က chimpanzee နဲ့စကားပြောတယ်လက်ဟန်ချင်တယ်အများကြီးပြောနိုင်တယ်တော်တော်အံ့ဩစရာပဲနော်အဲ့လိုပြောရင်ကနေနောက်ဆုံးပြန်ကနေကြတော့အဲ့ဒီရှိလာကြည့်တဲ့ဧည့်သည်ကနှုတ်ဆက်ရင်းနဲ့စိတ်ချမ်းသာကြတယ်ခုပြောခဲ့တော့ chimpanzee ကိုပြောရဆိုတော့ beautiful လို့ sign language နဲ့ပြလိုက်တယ်နော်ကို beautiful လို့ပြောတော့အဲ့ကိုကဘာပြန်ပြောတယ်ထင်သူ့ဆိုင်ကနှာခေါင်းကိုဒီလိုအရှိလိုက်ကုတ်ပြအဲ့ဒါ American sign language မှာအတိတ်ပဲ lying နော်လိမ့်နေဆိုတာ तू သိတယ်တော့မညာနဲ့ तू သိနေတယ်နော်အဲ့တော့တလိ္ဆန်တောင်ဒီလောက်သိတယ်နော်အဲ့တော့တလိ္ဆန်တဲ့တာတဲ့အဆင့်ကိုရောက်ဖို့ဆိုရင်ဘယ်လောက်ထိအောင်သိဖို့လိုမလဲအများကြီးစဉ်းစားမှာနော်အဲ့တော့ not basically different from chimpanzees distinguished only by potentiality နော်အဲ့တော့တလိ္ဆန်ဟာပြောရမယ်ဆိုရင်မူလာကလေးကတော်တော်တလိ္ဆန်ပြီးတတ်ပါတယ်လူဟာမူလာကလေးကလူမပြီးတတ်ဘာလို့ပြောလဲတလိ္ဆန်မွေးလာပြီးတော့မှသူ့ကိုအများကြီးတင်လို့မရဘူးနည်းနည်းပဲတင်လို့ရသူ့မှာငှက်ကလေးပဲဆိုသူကသူမွေးလာပြီးသူကသူကြီးသွားတယ်သူကသူအသက်တွေလုပ်တယ်နော်သူ့မှာငှက်တစ်မျိုးဆိုရင်မျက်ကလေးနဲ့တေချာရက်တယ်ဘာခေါ်တော့မလဲစာပတိစာဘူးတောင်းစာဘူးတောင်းသူ့ကသူမှမတင်ရဘူးနော် beaver ဆိုရင် dam တွေလုပ်တယ်နော်ဆောက်လို့ရေးဒီမှတင်ပေးစရာမလို dam သူ့ကသူလုပ်တယ်တကိုင်းလေးတွေကောက်ကိုစီးတယ်ပြီးရင်အဲ့ဒီမှာရှွန့်နေတင်ပြီးတော့တေချာရိုက်တာပဲနော် beaver dam လောက်တတ်တယ်သူ့ကိုဒီမှာတင်မွေးရပါတက်လာတာလူဟာမွေးရပါဘာတစ်ခုမှတက်မလာတော်တော်အောင်ဘူးမွေးရပါတို့ကိုရှာတော့မစိုးတော့ဘာသာတစ်ထည့်ပြီးမှစိုးတယ်ခွေးလေးတွေကမွေးရပါသူ့အမေတို့ရှာစိုးတယ်နော်အဲ့တော့လူဟာမွေးရပါဘာတစ်ခုမှမတက်ဘူးသင်မှမတက်တယ်သို့တော့တစ်ခုထူတာပါလို့ဆိုဘဝဉာဏ်လည်းတေချာသင်မယ်နော်မိဘဆရာသမားနဲ့အတိုင်းမှတေချာသင်မယ်သူကိုယ်လည်းတေချာကြိုးစားမယ်ဆိုရင်အတိုင်းအဆမရှိတိုးတက်နိုင်တယ်အဲ့ဒါ potentiality ပဲတော်တော်လည်းအားတက်စရာကောင်းတယ်နော်လူဟာဘဝကျင်ရလဲသင်ကြားမှုမှန်မယ်မိမိကိုယ်တိုင်ကလည်းကြိုးစားမယ်ဆိုရင်အကန့်အသတ်ပြောလို့မရပါဘူးအဲ့ဒါလူရဲ့ထူးခြားချက်ပါနော်အဲ့တော့ distinguished only by potentiality that few of them realize အဲ့ဒီ potential တွေနော်ဖြစ်နိုင်တဲ့အလားအလာတွေအားလုံးထွက်လာဖို့ဆိုတာကြတော့လူတိုင်းမလုပ်နိုင်ကြဘူးနည်းနည်းလောက်ပဲလူနည်းနည်းလောက်ပဲလုပ်နိုင်တယ်တော့တချို့ psychologist တွေပြောတယ်နော်ဥပမာ William James ဆိုပါတော့လူတွေကကိုယ်အစွမ်းရည်ရဲ့10ပုံတစ်ပုံတောင်မသုံးပါဘူးကြားဦးမထင်ဘူးနော် William James ခဏခဏပြောလို့ရှိတယ်အဲ့ဒါ they can but rarely do rise above beasts ဆိုတော့လူဟာတိရစ္ဆာန်အထက်ကိုအဆင့်အများကြီးမြင့်တက်သွားနိုင်တယ်သို့တော့နည်းနည်းလောက်ပဲလုပ်ကြတယ်နော်တကယ်မကြိုးစားဘူး man can transcend ဆိုတာလွန်မြောက်သွားတာ his animal nature အဲ့တော့လူမှာ animal nature ရှိတယ်နော်ရှိမရှိသိကျင်တော့ခုဥရောပတိုက်ချို့နိုင်ငံတွေမှာဘာဖြစ်နေလဲဆိုတာပဲစဉ်းစားကြည့်တော့အဲ့ဒါ animal nature အစ်စ်ပဲနော် human nature မဟုတ်ပါဘူးအဲ့ဒါလုံးလုံး animal nature ပဲအဲ့တော့ man can transcend his animal nature and become a no longer animal တော့အောက်ဆုံးအဆင့်ကတော့တရားရီမှာလိမ့်ဆန်အဆင့်အဲ့ဒီအဆင့်အထက်ကိုဆင့်တက်လို့ရှိရင် no longer animal လိမ့်ဆန်တော့မဟုတ်တော့ဘူးအဲ့ဒီအဆင့်ရောက်သွားမှာနော် and a truly human being သူ
သူအထက်တစ်ဆင့်ထပ်တက်မှသာ truly human being အဆင့်ကိုရောက်တယ်အဲ့တော့၃ဆင့်ရှိနော်လိမ့်ဆန်အဆင့်ရယ်လိမ့်ဆန်ထက်နည်းနည်းတာတဲ့အဆင့်ရယ်လူအစစ်ဖြစ်တဲ့အဆင့်ရယ် but only some of them rise to that point လူနည်းစုလောက်ပဲအဲ့ဒီ truly human being ဆိုတဲ့ point ကိုရောက်တယ်အဲ့တော့တော်တော်စဉ်းစားစရာဖြစ်သွားတယ် truly human being ဆိုတာဘယ်လူလဲအဲ့တော့ခုနပြောလို့နော်အကောင်းဆုံးအမှားမှန်ကိုခွဲခြားတတ်တယ်အမှားကိုတကယ်ရှောင်ပြီးတော့အမှန်ကိုလုပ်နိုင်တယ်အဆိုးကိုရှောင်ပြီးတော့အကောင်းကိုလုပ်နိုင်တယ်တရားတာမတရားတာကိုသိပြီးတော့မတရားတာကိုရှောင်ကျင်တယ်တရားတာကိုလုပ်နိုင်တယ်နော်အဲ့တော့ခုနပြောတဲ့ Victor ဆိုရင်သူ့ကိုမတရားလုပ်တာကိုသူသိမခံဘူးနော်သူပြန်ပြီးတော့မကျင်တတ်ဘူးဆိုတာငွေရကိုပြတယ်နော်အဲ့တော့သူတစ်ပါးကကိုယ့်ကိုမတရားတာလုပ်တာကိုမကျင်တတ်ဘူးလို့ပြနိုင်တာကသူဟာလူဆန်တယ်ဆိုတာကိုပြပြီနော်ကိုကသူတစ်ပါးကိုမတရားလုပ်ရင်လူမဆန်သေးဘူးလို့ပြောရတော့မှာပဲနော်စဉ်းစားစရာအတန်ကောင်းတယ်နော်နာအောင်ပြောတာမဟုတ်ဘူးနော်သဘောပေါက်စေခြင်းလို့ပြောတာပါနော်မလေးစားလို့ပြောတာမဟုတ်ဘူးလေးလေးစားစားပြောတာပါနော်အဲ့တော့ကိုကသူတစ်ပါးကိုမတရားတာလုံးမိပြီဆိုရင်ကိုယ့်ကိုယ်ပြန်ဆန်းစစ်လိုက်ပါငါ truly human being တော့ဖြစ်တယ်နော်ကြိုးစားရအောင်မယ်နော်ဒါကြောင့်ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်များသူ့ကိုလက်တတ်တော့သူဘာမှပြန်မလုပ်တော့ကြောက်လို့မဟုတ်သူတကယ် truly human being လို့ပြောလို့ရတယ်အဲ့တော့သူ့အောက်အဆင့်ရှိတဲ့လူတွေကလည်းပဲအထက်လျောက်တော့လူပိတတယ်လို့ဆိုနိုင်ပါတယ်နော်အဲ့ဒါလောက်မှမရှိတဲ့လူကတော့လူမဟုတ်သေးဘူးလို့ဆိုရမယ်နော်အနည်းဆုံးတော့ကိုချင်းတရားစာတရားရှိရမယ်အဲ့တော့ဘုရားဘာသာတရားထဲမှာပဲကြည့်မယ်ဆိုရင်ပေါ့လေဥပမာမင်္ဂလာတုတ်ဆိုအဲ့ဒါလူပိတဖို့ရလိုအပ်တဲ့အင်္ဂါရက်တွေပြထားတာဒီချက်စဉ်းစားကြည့်တစ်ခုချင်းကိုစဉ်းစားကြည့်လူပိတအောင်ဒီလိုလုပ်ရမယ်ဆိုတာကိုလမ်းညွှန်ပေးထားတာဖတ်ယုံရွေ့ယုံနဲ့မရသေးဘူးဆိုတာနော်အဲ့တော့ self perfection is culture ယဉ်ကျေးမှုဆိုတာဘာလဲဆိုတာလည်းပဲအင်မတန်စိတ်ဝင်စားလို့အများကြီးလေ့လာတယ်နော်ဒီဗုဒ္ဓဘာသာမြန်မာယဉ်ကျေးမှုရောဟိုအိန္ဒိယပြည်ယဉ်ကျေးမှုတရုတ်ယဉ်ကျေးမှုဟိုဥရောပယဉ်ကျေးမှုတွေအများကြီးလေ့လာကြည့်တယ်ယဉ်ကျေးမှုဆိုတာဘာလဲယဉ်ကျေးမှုတွေမှာဘာတွေအကျုံးဝင်တယ်လဲလေ့လာကြည့်တော့ဘာသာတရားလည်းယဉ်ကျေးမှုဖြစ်တယ်နော်အဲ့လို culture နဲ့ပတ်သက်လေ့လာကြည့်တော့နေဝင်ထိုင်မှုစားဝင်တောက်ဖို့အင်ကြီးကိုစားဖို့ပုံစံယဉ်ကျေးမှုပဲပညာရေးကလည်းပဲယဉ်ကျေးမှုတွေမှာပါတာနော်ဘာသာရေးကလည်းပဲယဉ်ကျေးမှုတွေမှာပါတယ်ဆိုတော့ဒီယဉ်ကျေးမှုတွေကိုဘယ်သူကဖြစ်အောင်လုပ်တာလဲလူကလုပ်တာပါနော်ဘိုးဘွားမကြလာဘူးယဉ်ကျေးမှုဆိုတာယဉ်ကျေးမှုကလူကလုပ်တာနော်အဲ့တော့ဒီလူကကောင်းကျင်တဲ့စိတ်ရှိလို့ကောင်းတဲ့ကောင်းအောင်လုပ်ရင်းကနေယဉ်ကျေးမှုဆိုတာဖြစ်လာတာတချို့ခြေတုံးကဝတ်စားမှုကြောင့်အခုလည်းပဲတချို့အရာတွေပါဝတ်စားမှုနော်အဲ့လိုမဝတ်တဲ့အဆင့်ကနေတဖြည်းဖြည်းဝတ်စားဖို့လာတယ်ဝတ်စားဖို့လည်းပဲကောင်းတဲ့ကောင်းအောင်လုပ်လာတယ်တချို့ဂူတွေပါတွေထဲမှာနေတဲ့ခြေတုံးကနော်ဂူအောင်တဲ့လူတွေရှိတယ်နောက်ပိုင်းကျတော့တဖြည်းဖြည်းအိမ်လေးတွေပါလေးတွေဆောက်လာကောင်းတဲ့ကောင်းအောင်လုပ်တယ်ဒါဟာ culture ပဲနော် anthropology လို့ပြောလို့လာကြည့်အဲ့ဒါတွေကိုအဓိကထားလေ့လာတာအင်ကြီးဘုတ်ပုံနဲ့လိုပဲခြေတုံးကဒီလိုအစဝတ်တာများပါတယ်နော်လူဝတ်ကြောင်တွေလည်းပဲအခုဝတ်တယ်မဟုတ်ဘူးအဝတ်စားအကြီးတခုပတ်လိုက်တာပဲရောမရုပ်ထုတွေပါလိမ့်မှာကြည့်ပေးလိုက်နော်အဲ့ဒါနောက်ပိုင်းကျတော့တဖြည်းဖြည်းပို့ပြီးတော့လှုပ်ရှားလို့လွယ်အောင်ဆိုပြီးတော့နော်ဒီလိုအဝတ်စားတွေချုပ်ပြီးတော့ဝတ်လာတယ်ဒါလည်းယဉ်ကျေးမှုအဆင့်တန်းတဖြည်းဖြည်းမြင့်လာတဲ့သဘောပဲရှိတယ်နော်အဲ့တော့လူတွေရဲ့နေပုံထိုင်ပုံဟာလည်းပဲယဉ်ကျေးမှုမှာပါတယ်လို့အတုပတို့မင်္ဂလာဆောင်တာတို့ဘာလို့ကလည်းပဲယဉ်ကျေးမှုမှာပါတဲ့အခမ်းအနားတွေလုပ်တယ်နော်အဲ့လူဆိုတဲ့တော်တော်ဟာဘယ်ဟာမှမဆိုပို့ပြီးတော့လေးနဲ့အောင်အတိတ်ပဲရှိအောင်ကောင်းအောင်လုပ်ချင်တဲ့တရားဖြစ်တယ်လူတည်သွားတော့တန်းပြစ်မထားချင်ကောင်းကောင်းမွန်မွန်ခန်းခန်းနာသူ့တရားတက်တက်ရဝိုးပြင်ဆင်ပြီးတော့လေးလေးစားစားရိုးရိုးသေးသေးလေးသွားပြီးတော့မြုပ်လိုက်တယ်နော်ကျုပ်ဆိုလည်းပဲအင်တန်ကြီးကျတဲ့တင်းကျန်းကြီးတွေလို့ပြီးတော့မြုပ်တယ်ဒီသွားတဲ့လူကလည်းပဲလေးစားတဲ့စိတ်ရှိတယ်တချို့ကိုးကွယ်တယ်နော် ancestor worship ဆိုတာကြားဘူးနော်ဒါလည်းပဲယဉ်ကျေးမှုတစ်မျိုးပါပဲအဲ့တော့ကိုလုပ်တဲ့ကိစ္စကိုကောင်းတဲ့ထက်ကောင်းအောင်လုပ်တာဟာယဉ်ကျေးမှုရိုးရိုးလေးအိဗယ်ပေါ်ရင်အဲ့ဒါပဲနော်အဲ့ဒါလို့ဆိုရင်ဘုရားဘာသာတရားဟာအမြင့်ဆုံးယဉ်ကျေးမှုလို့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုပြင်ပကအရာတွေကောင်းရုံနဲ့မကဘူးစိတ်ရဲ့ perfection အဲ့ဒီဘက်ကိုဦးတည်တယ်နော်စိတ်နဲ့သဘောထားအသိဉာဏ်ရင့်ကျက်တဲ့ရင့်ကျက်သွားနော်ဟိုအတွင်းကြကြ deep inside ကန်စားနော်အဲ့ဒါကောင်းအောင်လုပ်တာအဲ့တော့သတိပဋ္ဌာန်တရားဟာတကယ်လူယဉ်ကျေးဖြစ်အောင်ကျင့်သုံးအားထုတ်ရမယ်တရားဖြစ်တယ်နော်
တော့တတိပဋ္ဌာန်တရားဟာအမတန်အစင်းမြင့်တဲ့ယဉ်ကျေးမှုဖြစ်တယ်လို့ဘုံဘုံတော်ဒီလိုသဘောပေါက်တာအမတန်နှိမ့်ချိုက်တယ်အမတန်သဘောကျတဲ့တတိပဋ္ဌာန်တရားတော့တတိပဋ္ဌာန်တရားအထုတ်တော့ကိုသွားတာလာတာနေတာထိုင်တာဒီအားလုံးပေါ့နော်တတိကမထိုင်နေတော့မှအသက်ရှူနေတော့တတိကပေါ့ထားတတိကထားလိုက်တော့ဘာဖြစ်လာလဲဆိုတော့စိတ်ကငြိမ်းလာနော်ဝင်ငါစအစအရေကနေတောင်းလျှောက်တစ်ဆက်တည်း continuously သိနေတယ်သုံးသွားတယ်သုံးသွားတဲ့အခါမှာခဏလေး gap ရှိတယ်ပြီးတော့တခါပြန်ပြီးတော့ထွက်လေရထွက်လာတယ်ထွက်စကနေတဖြည်းဖြည်းတစ်ဆက်တည်းရှားမှာစိတ်ကဘယ်မှမရောက်ဘူးသိတယ်သုံးသွားတယ်ပြီးရင်အဲ့မှာ gap တစ်ခဏလေးရှိပြီးတော့တခါပြန်ဝင်လာတယ်ဒါကိုတစ်ဆက်တည်း continuously တည်နေတဲ့အခါဘာဖြစ်လာလဲဆိုတော့စိတ်ကတည်ငြိမ်လာတယ်နော်မှွေထားတဲ့ရေအနေရင်းနဲ့နောက်သူ့ကိုငြိမ်လေးထားတဲ့အခါမှာတဖြည်းဖြည်းအနေထိုင်ပြီးရေကကြည်သွားတယ်အဲ့လိုပဲလှူရှားနေတဲ့စိတ်ကိုရိုးရိုးလေးဖြစ်တဲ့နော်ဒီအာနာပါနအာယုန်လေးမှာကပ်ပြီးတော့ထားလိုက်ခြင်းအပြင်စိတ်ကငြိမ်ပြီးတော့ကြည်သွားတယ်စိတ်ကြည်သွားတယ်အဲ့တော့လှူရှားနေတဲ့စိတ်နဲ့ကြည်သွားတဲ့စိတ်နဲ့ဘယ်ဟာကပိုကောင်းလဲကြည်တဲ့စိတ်ကပိုကောင်းတယ်အဲ့ဒါကြောင့်အဲ့ဒါယဉ်ကျေးမှုမှာပိုအဆင့်တန်းမြင့်သွားပြီစဉ်းစားကြည့်ဖို့ရနော်ဒီလိုနဲ့ပဲတခြားကိစ္စတွေမှာလည်းလှုပ်တန်းကင်တဲ့အားလုံးကိုတီးပြီးလှုပ်သွားတယ်နော်ခန္ဓာကိုယ်မှာဒုက္ခဝေဒနာဥပ္ပခဝေဒနာဖြစ်နေလည်းပဲတီးပြီးတော့နေလိုက်တယ်မသိရင်ဘာဖြစ်လဲဆိုတော့လောဘဖြစ်ခြင်းလည်းဖြစ်မယ်ဒေါသဖြစ်ခြင်းလည်းဖြစ်မယ်တို့မဟုတ်ရင်တွေ့ဝေထိုင်းလိုက်တဲ့စိတ်ဖြစ်မယ်နော်လောဘဖြစ်တဲ့စိတ်နဲ့လောဘမဖြစ်ပဲနေတဲ့စိတ်နဲ့ဒီနှစ်ခုရှင်ကြည့်ရင်ဘယ်နဲ့နေဘယ်ဟာကအဆင့်မြင့်မလဲလောဘမဖြစ်တဲ့စိတ်ကအဆင့်မြင့်တယ်နော်ဒီလိုပဲဒေါသနဲ့တခါတည်းစူပွက်နေတဲ့စိတ်ပေါက်ကွဲနေတဲ့စိတ်နဲ့ဒေါသမရှိလို့ကြည်လင်အေးချမ်းနေတဲ့နူးညံ့နေတဲ့စိတ်နဲ့ဆိုရင်ဒေါသမရှိတဲ့စိတ်ကအဆင့်တန်မြင့်မားနေတယ်နော်အဲ့ဒါလိုပဲထိုင်မှိုင်းတွေ့ပြီးတော့အိမ်ငိုက်ဒီလိုဘာလို့ဘာမှကိုပြောလို့မရဘူးအဲ့လိုစိတ်ဖြစ်နေတဲ့စိတ်နဲ့နိုးကြားနေတဲ့စိတ်အလော့ဖြစ်နေတဲ့စိတ်သိနေတဲ့စိတ်နဲ့ဆိုရင်သိနေတဲ့စိတ်ကအဆင့်တန်ပုံမြင့်တော့ဒီလိုပဲဒီလိုအခြေခံလေးကနေစပြီးတော့လေ့ကျင့်တာများလာလို့ရှိရင်ဒီနေ့တောင်တတိကတ္တပုံများလို့ရှိရင်စိတ်ကပိုးပြီးတော့ကြည်လင်အေးချမ်းစိတ်ချမ်းသာလာတယ်စိတ်ချမ်းသာရုံနဲ့မကဘူးစိတ်ကောင်းစေနာကောင်းလည်းပိုဖြစ်လာတယ်ကိုယ်စိတ်ထဲမှာမကောင်းတဲ့စိတ်ဖြစ်လာရင်လည်းပဲအဲ့ဒါကိုသိတယ်သိပြီးရင်တာရှိလက်ခံထားခြင်းနော်ဘုတလောကပဲနိုင်ငံခြားပြန်လာတဲ့တပည့်လေးတယောက်သူကနိုင်ငံခြားမှာကြောင်းနေတယ်ဘွဲ့မရသေးပါဘူးကြောင်းနေပြီးတော့ခဏသူ့မိဘစီပြန်လာတယ်အဲ့ဒီကလေးရဲ့မိဘဟိုးဘွားတွေကိုလည်းရင်းနှီးသိနေတာဆိုတော့တခါတလေသူတို့မိဘတွေကဘုံပေးတဲ့သိခွေလေးတွေကိုသူတို့သားတွေသမီးတွေမြေးတွေစီပို့ပေးတယ်ဆိုတော့ဒီကလေးကကိုယ့်ရဲ့သိခွေလေးကိုနားထောင်ပြီးတော့သူ15မိနစ်20တခါလက်နိုင်ဝက်လောက်တရားထိုင်တော့အဲ့လိုတရားထိုင်တာကြာလာတဲ့အခါမှာသူ့စိတ်ထဲမှာဟိုတွေးဒီတွေးပေါ်တာတွေသူသိလာတယ်နော်အတွေးတွေကတစ်ခုပြီးတစ်ခုစက်တိုက်ပေါ်နေတာအဲ့သူပြောတယ်အတွေးတွေကမရမနာပဲနားကိုမနာဘူးတနေ့လုံးဒီလိုပဲမနာတာပဲနော်သူမသိဘူးနော်အခုတော့အေးအေးထိုင်ပြီးတော့ကြည့်လိုက်တော့အတွေးတစ်ခုပြီးတစ်ခုစက်တိုက်ဖြစ်နေတာသူသိလာတယ်ဒီလိုသိတာတဖြည်းဖြည်းများလာတဲ့ချိန်မှာအသိအားကောင်းတဲ့ချိန်မှာအတွေးတစ်ခုသိလိုက်တဲ့ချိန်မှာရပ်သွားတာကိုသတိထားမယ်နောက်အတွေးတစ်ခုမဆက်သေးဘူးနော်အတွေးတစ်ခုကရပ်သွားတော့စိတ်ကကြားထဲမှာသူခံစားရတာတော့ဘာမှမရှိဘူးခံစားလိုက်ရတယ်အမှန်တော့ဘာမှမရှိတာမဟုတ်ရှိတယ်ဘာရှိလဲဆိုတော့သိနေတဲ့သဘောလေးကတော့ရှိသေးတယ်သူ unconscious ဖြစ်သွားတာမဟုတ်ဘူးနော်သို့တော့သူနားလည်နေတဲ့အာယုံကတော့မရှိတော့လောဘဖြစ်စေအာယုံမရှိဒေါသဖြစ်စေအာယုံမရှိသိပြီးတော့ဒီတိုင်းပဲငြိမ်းနေဥပမာနဲ့ပြောရမယ်ဆိုရင် television တစ်ခုသူမဟုတ်ဗီဒီယိုတစ်ခုဗီဒီယိုပြနေရင်ကနေရုပ်တရက်သူ့အခွေဆုံးသွားတဲ့အခါအဲ့ဒီ television ကဘယ်လိုဖြစ်လဲရုပ်မရှိဘူးအတန်မရှိဘူးဒါပေမဲ့လင်းတယ်အဲ့ဒါလိုပဲအတွေးမရှိတဲ့အခါမှာစိတ်ထဲမှာစကားပြောမနေတော့ဘူးစိတ်ထဲမှာပုံပန်းတဲ့ image တွေကိုပေါ်မနေတော့ဘူးစိတ်က clear ဖြစ် quiet clear ဒီစကားလုံးကဒီပုံမှန်သိကြတယ်တရားထုတ်ကစားတော့ဆိုရင်ကိုထိုင်တဲ့တရားထိုင်တဲ့နေရာနဲ့မျက်နှာချင်းဆိုင်တက်တယ်နော် quiet လို့ရေးထားတယ်အဲ့ဒီ quiet ဆိုတာလေးကိုမြင်လိုက်ရင်ကိုပဲစိတ်က quiet ဖြစ်သွားတယ်ကိုယ်သတိပေးလိုက်ဘာကို quiet လဲပြောလဲဆိုတော့စိတ်ထဲမှာ very noisy thinking ဆိုတာ noisy ပဲနော် internal noise လို့ခေါ်တယ်နော်စိ
စိတ်ထဲမှာစကားပြောနေ internal chatter လို့တွတ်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 နဲ့ပြောနေ internal chatter တတိထားပြီးကြည့်တဲ့အခါအဲ့ဒါကို noise တစ်ခုဖြစ်နေခံစားရတယ်နော်ပထမတော့ဘေးကလူတွေစကားပြောတာနားကြီးလိုက်တာအတန်ကြီးဆွေးတာနားကြီးတာငါတရံတနေရစကားအတန်မကြားနေရသွားမယ်ဆိုသွားတယ်သွားပြီးတရားထိုင်ကြည့်တဲ့အခါကျမှသူများမပြောရင်ငါစိတ်ထဲမှာတော့ပြောနေတယ်ဆူးလို့ညံလို့နော် noise ဖြစ်နေတယ်အဲ့ဒီ noise ဒီ noise ကိုပဲနော်နားထောင်ရင်လည်းသူရသွားတဲ့အခါကျမှအခုမှတကယ် real silent real quiet ဆိုဖြစ်သွားပြီတကယ်တိတ်သွားပြီအဲ့ဒီကလေးကအဲ့လိုအတွေးလေးရပ်ပြီးတော့တိတ်သွားတာကိုတေချာတိတ်ထားမိတယ်သဘောလည်းအင်တန်ကျသွားတယ်နော်အဲ့ဒီချက်ကရေးကြည့်တယ်နော်ကလေးကငငယ်လေးတွေမြင်တယ်သူသဘောကျတတ်တယ်အဲ့ဒါနော်ကောင်းတာကိုကောင်းမှန်းသူသိတယ်ဒါပေမဲ့မကြောက်တော့တွေးတူတော့ဝင်လာတာကြာနေလို့မရအဲ့လိုဘာအတွေးမှမရှိဘဲနဲ့ကြာနေဖို့ကိုသူအင်မတန်ကြိုးစားတယ်ဒါပေမဲ့မရမရမကစွတ်လို့မရဘူးသိုံမရနော်အဲ့ဒါလို့တရားထုတ်တာကြာတဲ့ခါမှာတဲ့ကြာတဲ့တနေ့တာလုံးတွိုင်းလိုက်လည်းပဲကိုယ်စိတ်ထဲကတွေးတာတွေနည်းနည်းပိုသိလာတယ်အရင်ကနဲ့ဆိုင်နည်းနည်းပိုပြီးတော့သိလာတယ်အဲ့တငယ်ချင်းတွေကိုချိန်ထားရင်ကနေကိုကမသွားပြေလို့နောက်ခါတငယ်ချင်းတွေကမင်းကချိန်ထားပြီးမလာပါလားလို့ပြောလို့စိတ်ဆူလို့ရှိရင်လိန်ပြောတော့တယ်ကိုเจ้าညော့ဒီเจ้าညော့လိန်ပြောတယ်အဲ့တော့သူစိတ်တွေကလိန်တော့မယ်ဆိုတော့တဲ့အဲ့ဒါကိုသူသိနေဒီလိန်မယ်ဆိုတာကြီးသူသိနေလိမ့်မယ်ဆိုတာကြီးကိုသိတော့ तू မလိမ်ခြင်းဘူးတဲ့နော်ဒီအချက်တွေကိုဒီပုံမှန်ကသေချာသဘောပေါက်စေချင်ဒါအင်မတန်အခြေခံကြတဲ့လူတဘာဝကိုပြောတာနော်လူတဘာဝမှာတတိနဲ့ကြည့်တဲ့အခါမကောင်းမှုကိုမလုပ်ချင်တဲ့စိတ်ကရှိတယ်ဘာဖြစ်လို့လုပ်ပြသွားတာလဲနော်လူဟာကောင်းတာကိုကောင်းမှန်းသိတယ်နော်ခုနကလေးဟာစိတ်ကလေး clear ဖြစ်နေတာကို तू သိတယ်နော်အဲ့ဒါကို तू သဘောကျတယ်ကောင်းတာကိုကောင်းမှန်း तू သိတယ်ပြီးတော့တတိနဲ့နေတဲ့ချိန်မှာ तू ကတငယ်ချင်းကိုလိန်ဖို့စိတ်ကူးလိုက်တာကို तू သိတယ်ဒါပေမဲ့အဲ့ဒီတီးနေတဲ့စိတ်ကဆက်ပြီးတော့မလိန်ခြင်းဘူးပြီးတော့လည်းပဲနည်းနည်းရှက်တယ်လို့ဖြစ်တယ်သူစိတ်ကနည်းနည်းနောက်တွန့်တယ်လို့ဖြစ်သွားတယ်ပြောမဲ့စကားကိုထွက်ဘူး तू နည်းနည်းချိန်ဆတယ်ပြီးတော့ तू မပြောတော့တခြားစကားပဲယူယူပဲအကြောင်းပြချက်တစ်ခုပြတာမှန်မှန်ကန်ကန်အကြောင်းပြချက်တစ်ခုပြလိုက်တာအဲ့တော့ဒါသူ့ဘသူကမှမင်းမလိန်နဲ့လိန်ငါဘာလို့လဲမညာလို့လဲမလို့ချင်းချောင်းနေတာမဟုတ်ဘူးနော်ပြီးတော့ तू လိန်လဲမဲ့ကိစ္စကလည်းပဲဘာမှအကြီးအကျယ်ကြီးထိခိုက်သွားမဲ့ကိစ္စမဟုတ်ဘူးနော်အကြီးကျယ်အကျိုးစီးပွားထိခိုက်မဲ့ကိစ္စမဟုတ်တကယ်ချင်းချင်းထားရဆိုတဲ့ကိစ္စဘာမှအရေးမကြီးလာဘူးတို့တော့ဒီလိုကိစ္စလေးမှတော့မှလိန်မဲ့ကိစ္စကိုတိလိုက်တဲ့ချိန်မှာမလိန်ခြင်းဘူးအဲ့လိုပြောရမှာကိုရှက်သွားတယ်ဟိရိဩတ္တပလူမှာရှိပါတယ်ရှိပြီးသားပါနော်ဘာဖြစ်လို့အဲ့လိုဟိရိဩတ္တပရှိပါလျက်နဲ့မကောင်းမှုတွေလုံးမိတယ်လဲဆိုတော့မောဟကြောင့်ပါမောဟကြောင့်ပါကြောက်เสียအကောင်းဆုံးကသူပါပဲကောင်းကျင်ပါလျက်နဲ့ကောင်းမှန်သိပါလျက်နဲ့ကောင်းတာကိုလှုပ်ချင်ပါလျက်နဲ့မလှုပ်ပြကြဘူးအဆိုးတွေလုံးမိတယ်ဘာကြောင့်လို့ဆိုတော့မောဟကြောင့်ပါဒါကြောင့်ကြောက်เสียအကောင်းဆုံးဟာမောဟအဝိဇ္ဇာအညာနာတော့အဲ့ဒီကြောက်เสียအကောင်းဆုံးမောဟကိုနိုင်ဖို့ရပါတတိပဲတခြားနည်းမရှိဘူးအဲ့တော့ကောင်းကျင်ဘာလို့ရမလဲဆိုတော့တတိနဲ့နေပါကိုယ်စိတ်ကိုသိတယ်ပါစိတ်ကိုသိလို့မရသေးရင်ရုပ်ကိုသိနေပါဝေဒနာကိုသိနေပါနော်အမှန်တော့အကုန်လုံးကိုသိရမှာပါပဲဘာလို့လဲဆိုတော့ရုပ်တစ်ခုခုဖြစ်လာတော့မသိရင်လည်းမောဟဖြစ်သွားတယ်မောဟဖြစ်သွားရင်သူနဲ့ပတ်သက်ပြီးတော့လောဘဒေါသဖြစ်တာဝေဒနာတစ်ခုခုဖြစ်လာတယ်ကောင်းတာဖြစ်လာရင်မသိရင်လိုချင်လိုက်တာကောင်းလိုက်တာနောင်လည်းအဲ့လိုရအောင်လုပ်ရမယ်မရရင်တော့ငါတော့ရတဲ့နည်းနဲ့လုပ်တော့မှာပဲအခုခေတ်ကအဲ့လိုရတဲ့နည်းနဲ့လုပ်နေကြတာနဲ့ပဲလူဟာလူအစင်တန်းနေအောက်ကိုကြာရတဲ့နည်းနဲ့မလုပ်ပါနဲ့တရားတဲ့နည်းနဲ့လုပ်ပါမရထိုက်ဘူးလို့မဆိုလိုပါဘူးเนาะတရားတဲ့နည်းနဲ့တော့လုပ်ပါပုထုဇဉ်သောတာပန်တဂရကံကာမဂုဏ်အာယုန်ခံစားဥမှာเนาะမကင်းနိုင်သေးဘူးအဲ့တော့လူရဲ့အခြေခံသဘောမှာခုန Victor လေးတောင်မှတရားတာမတရားတာသိတယ်เนาะခုနကိုတောင်မှလိန်တာကိုသိတယ်သူကဘာတက်တတ်တာမကောင်းဘူးဆိုတာကိုသိတယ်နော်လူကဒီထက်ပိုသိပါတယ်ပိုပြီး sensitive ဖြစ်ပါတယ်နော်အဲ့တော့ဒီကောင်းတာတွေဟာ potential အနေနဲ့ရှိနေတယ်လူတိုင်းမှာအလားအလာအနေနဲ့ရှိတယ်မထွက်လာဘူးဘာလို့လဲဆိုတော့မောဟကြောင့်အဲ့တော့တတိပဋ္ဌာန်တရားအင်မတန်အရေးကြီးတယ်ဆိုတာဒီအချက်ကလေးကိုအခြေခံပြီးတော့စဉ်းစားကြည့်လိုက်ရင်သဘောပေါက်တယ်နော်မြတ်စွာဘုရားဘာဖြစ်လို့အပမဒေနတံပါတိထဆိုတာကိုနေ့စဉ်ဟောတယ်လေဘာဖြစ်လို့ပြိဋိဘံပြုကဏီမှာထပ်ပြီးတော့နောက်ဆုံးအနေနဲ့
ဒီဩဝါဒဒီအဆုံးအမကိုပဲပေးခဲ့တယ်လေဆိုတာဒီသဘောလေးကိုသိရင်သဘောပေါက်သွားတယ်ဒီတစ်ခုပိုင်ပိုင်နေနေလုံနိုင်ရင်ကြံတာဟာအလိုလျောက်ဖြစ်လာတော့မှာပါဘာမှမခဲရင်ဘူးနော်ကိုယူရမဲ့တာဝန်ဟာတိတ်မများလာဘူးနော်လွယ်လို့တော့မဆိုလို့ဘူးနော်ခဲလဲဦးတင်ရှုပ်ထွေးတယ်လို့လည်းမဆိုလို့ဘူးလောရမယ့်ကိစ္စကရိုးရိုးရှင်းရှင်းလေးနော် simple ဖြစ်တယ် but not easy နော် complicated မဖြစ်ဘူးဘာမှမရှုပ်ထွေးဘူးမလုပ်တတ်စရာဘာမှမရှိဘူးဒီကျောင်းသားလေးတယောက်တိတ်ကိုလေးနားထောင်ပြီးတော့လုံရင်းကနေသူအဲ့လောက်တော့လုပ်တတ်တယ်ဒီအစင်းရပြီဆိုရင်နောက်တစ်ဆင့်တက်ဖို့ကဘာမှမခဲရင်တော့ဘူးနော်သူနေချင်းညချင်းတော့တရားသူမရပါဘူးဝိပဿနာဉာဏ်လည်းမရပါဘူးဒါတော့သူသိလာတယ်နော်သူစိတ်ကိုသူသိလာတော့မကောင်းတာသူမလုပ်ချင်ကြည်လင်နေတာအေးချမ်းနေတာရှင်းနေတာကိုသူကြိုက်တယ်အဲ့ဒါလေးကိုသူကြာကြာရအောင်သူလုပ်ချင်တယ်အခုလည်းသူလုပ်နေတော့လုပ်နေပါတယ်နော်အဲ့တော့အဓိကကဘယ်လိုနည်းနဲ့ဖြစ်ဖြစ်တတိနဲ့နေလို့ရအောင်အလေးချင်းကိုလုပ်ပါမရရတဲ့နည်းနဲ့မရရတဲ့လောက်လုပ်ပါအဲ့တော့လူပိတဖို့အရေးမှာအဲ့ဒီအကျင့်ဟာအထီရောက်ဆုံးအကောင်းဆုံးပဲနော်အဲ့ဒါကြောင့်လူပိတဖို့အရေးမှာအကောင်းဆုံးဖြစ်တယ်လို့ယဉ်ကျေးမှုမှာလည်းပဲတတိပဋ္ဌာန်ဟာအဆင့်အမြင့်ဆုံးယဉ်ကျေးမှုပဲနော် Man as such is an animal as such ဆိုတာကသူ့အတူငကိုအရှင်အတိုင်းဆိုရင်နော်မွေးရပါရှင်အတိုင်းဆိုရင်လူဟာတိရစ္ဆာန်ပဲနော် Man as such is an animal what distinguishes him is not that he is eo ipso superior မွေးရပါကလေးကငကိုကလေးကသူဟာတိရစ္ဆာန်တက်တာနေတာမဟုတ်ပါဘူးမတာပါဘူးဒါပေမဲ့ဘုံမောတစ်ခါစဉ်းစားကြည့်တယ်တချို့နေရာတွေမှာလူဟာတိရစ္ဆာန်တက်ပိုးပြီးတော့ယုံမာတယ်ရက်ဆက်တယ်လို့ထင်တယ်နော်ဟုတ်များဟုတ်တယ်မလားစဉ်းစားကြည့်ပါဦးနော်တိရစ္ဆာန်ကဒီလောက်မယုံပါဘူးမရက်ဆက်လူကဆိုးမိရင်တိရစ္ဆာန်တက်ပိုးဆိုးတယ်ယုံမာစရာရှိရင်တိရစ္ဆာန်တက်ပိုးပြီးတော့ယုံမာတယ်နော်ကောင်းစရာရှိရင်လည်းပဲပြောလို့မဖြစ်တော့နော်နှမ်းလို့မဖြစ်တော့ကောင်းပါတယ်နော်အဲ့တော့What distinguishes him is not that he is ipso superior, but only that he has an additional potentiality and can raise himself above the animals. Raise himself. Tu ko tu nya, no? Tu nya nyen pe lo ma ya bu. No? Da jaw a kaung song lu da tiyaw phit la ba bu ma lop pe lo ma ya bu. Jaw ma tin pe lo ma ya bu. Mi ba yai pi khai lo ma ya bu. Ko ha ko lo lo chin chin long ma daရတယ်လို့အဓိပ္ပာယ်ပေါက်ပါတယ်နော်အဲ့တော့ဒီဘာသာတရားဆိုတာကလည်းတနည်းအားဖြင့်ပညာရေးတစ်မျိုးပါပဲနော်ပညာရေးက by force လို့မရဘူးကိုကတကယ်လိုချင်လို့ရှာမှတကယ်လိုချင်လို့လေ့ကျင့်မှပဲပညာရေးဆိုတာဖြစ်လာပါတယ်နော်တရားဟာအဆင့်အမြင့်ဆုံးပညာရေးတရားဟာအဆင့်အမြင့်ဆုံးယဉ်ကျေးမှုအဲ့တော့ additional potentiality and can raise himself above the animals if he will cultivate his nature tu nature ကိုသူ cultivate လုပ်တယ်နော် cultivate လို့ဆိုတာလေ့ကျင့်ပြုစုပြောထောင်တယ်နော်ပြုစုပြောထောင်တယ်ပွားများတယ်နော်အဲ့ဒါကို cultivate လို့ခေါ်တာပဲအဲ့တော့ဘာဝနာဆိုတဲ့စကားရဲ့အဓိပ္ပာယ်က cultivation လို့အဓိပ္ပာယ်ထွက်ပြန်တယ်နော်ဘာဝနာဆိုတာ cultivation ပြုစုတာပြောထောင်တာဥမာဥလေယာလောက်တာကိုလည်းပဲ cultivation လို့ခေါ်တယ်နော်ဘာလို့လဲဆိုမျိုးစိလေးကနေအပင်ဖြစ်လာအောင်ပြုစုပြောထောင်အဲ့ဒါလိုပဲလူတွေမှာသူတော်ကောင်းဖြစ်နေတဲ့မျိုးစိရှိပါတယ်လူတိုင်းမှာရှိတယ်မပြိုးထောင်မနဲ့ဒီတိုင်းထားလို့ကတော့ဖြစ်မလာဘူးနော်ပြိုးထောင်လို့ရှိရင်တဖြည်းဖြည်းသူတော်ကောင်းအပင်ကြီးဖြစ်လာနေတယ်နော်မျိုးစိလေးကဘလောက်ပဲတည်တည်သူ့ကိုထင်သေးလို့မရဘူးခုကညောင်းစိလေးဆိုတော့နော်ဘုံဘုံကတက်ပင်ဆိုင်ဝါနာပါလို့အစိလေးတွေအမျိုးမျိုးကောက်တယ်ပြိုးတယ်ညောင်စိလေးရတဲ့ခါမှာလေအမြဲတမ်းပေါ်စိတ်ကိုတစ်ခုရှိတယ်အဲ့ဒါဘာလို့ဆိုတော့ဒီစိလေးကပေါက်ပါဘလောက်တည်သေးလေးရအောင်မြင်ပါ့လားသူ့အသိမယုံအစီကြီးတရက်စီလို့ဘာလို့ဆိုရင်တော့ဒါဧကံမုတ်ချပေါက်မှာပဲလို့ယုံကြည်တယ်ပြုနေတာကိုနည်းနည်းတော့ကြည့်ဖို့နော်ဒါပေမဲ့အဲ့ဒီညောင်စည်းလေးတွေကိုချပြီးဆက်ကြည့်တယ်ကပေါက်လာညောင်မင်းကြီးဖြစ်လာတာနော်အဲ့ဒါလိုပဲကိုယ်မှရှိနေတဲ့မျိုးစိလေးကဘလောက်ပဲသေးသေးလေးဖြစ်ဖြစ်လုံးဝထင်သေးလို့မဖြစ်ဘူးနော်ရေကောင်းမြေကောင်းနဲ့ပြုစုမှုကောင်းလို့ရှိရင်အမတန်ကြီးမားတဲ့အံ့ဩစရာကောင်းတဲ့အပင်ကြီးဖြစ်နိုင်တယ်ဒါကြောင့်ဘသူဖြစ်ဖြစ်သူတော်ကောင်းဖြစ်တယ်သူမှာ potential ကရှိပြီးသားဘသူကမှထင်သေးလို့မရဘူးအခုလောလောဆယ်အချိန်ဒီမှာ तू ကဘာကြီးဖြစ်နေမအင်္ဂုလိမာလာတဲ့ပုဂ္ဂိုလ်မျိုးကြည့်နော်တနည်းတော့သူတော်ကောင်းဖြစ်လာနိုင်သေးတယ်အဲ့တော့ if he will cultivate his nature ဒီအချက်ကိုနည်းနည်းသဘောပေါက်စေတယ်ငါမှာအရေးချင်းတွေအများကြီးရှိတယ်ငါဟာ
ငါရည်ချင်းတွေအားလုံးကိုမတုံးရသေးငငယ်တုန်းကဘယ်လိုရည်ချင်းကိုအများဆုံးတုံးလဲဆိုတော့လေ့လာတာကြက်တာမှတ်တာကလေးလည်းငယ်လေးကဟိုကဘာလဲဒီကဘာလဲပြောရင်သူမှတ်တာကလေးလေးတယောက်ဆိုသူ့တခုပြောထိုင်သူတနေရာမှာထိုင်ပြီးအဲ့ဒီအလေးကိုရွတ်သူမေ့သွားမှာဆိုတော့ကျောင်းမနေသေးဘူးနှစ်ခွဲသုံးနှစ်ပဲရှိသေးတယ်သူ့တခုပြောထိုင်အဲ့ဒီနာမည်လေးစကားလုံးလေးကိုသူစိုးနေတယ်ပြီးရင်အဲ့ဒါကိုသူသုံးတဲ့နေရာမှာထက်ပြောတယ်ဒါသူ့ education နည်းနည်းကြည့်လိုက်တဲ့အခါကျောင်းနေပါတယ်ဒါအရေးချင်းတစ်ခုပဲနော်ကျောင်းကနေပြီးတဲ့အခါမှာအပြုလုပ်တယ်ဒါလည်းအရေးချင်းတစ်ခုပဲအဲ့တော့ဒီအရေးချင်းလောက်တင်ရှိသလားဆိုတော့မဟုတ်သေးဘူးအလွတ်လုံးနေတဲ့အရေးချင်းပတ်စံရှန်နေတဲ့ရေးချင်းလောက်တင်မဟုတ်ဘူးတခြားတိုင်းတာလို့မရတော့တဲ့နည်းနည်းတဲ့အသိဉာဏ်တွေကိုရနိုင်တဲ့ရေးချင်းရှိသေးတယ်အဲ့ဒီအထူးသဖြင့် spirituality နဲ့ပတ်သက်တယ်နော်စိတ်ဓာတ်ရဲ့လေးနက်မှုယဉ်ကျေးမှုမြင့်မြတ်မှုနဲ့ပတ်သက်တဲ့အဲ့ဒီအရေးချင်းကိုထုတ်ဖော်လိုက်မှသာအဲ့ဒီလူဟာတနည်းအားဖြင့်သူ့ဘဝပြည့်စုံလာမယ်နော်ဘဝကိုလည်းပဲကျင့်တဲ့ကိုရမယ်အဲ့တော့လူတဘာဝဖြစ်တတ်တာနော်ကိုယ်မှာရှိနေတဲ့အကောင်းဆုံးအရေးချင်းကိုမထုတ်ရလို့ရှိရင်ဘာဖြစ်မယ်ထင်လို့ကိုယ့်ကိုယ်မကျင်မနာဖြစ်ပြီနော်အဲ့ဒီကိုယ့်ကိုယ်မကျင်မနာဖြစ်တာကြာရင်ဘာဖြစ်မလဲ depression ဖြစ်နေနော်ပြီးတော့ mental sickness စိတ်ယောဂါတွေဘာလို့ဖြစ်နေနော်အဲ့တော့ဘယ်လိုအရေးချင်းဖြစ်ဖြစ်ဒါနော်ဒါခြုံပြီးတော့ပြောလိုက်တာပါကိုယ်မှာရှိနေတဲ့အကောင်းဆုံးအရေးချင်းကိုမထုတ်ရမသုံးရလို့ရှိရင်ကိုယ့်ဘဝကိုမကျင်တတ်ဘူးဘဝကြီးအတိတ်ပဲမဲ့လို့ခံစားရတယ်အဲ့တော့ငယ်ငယ်တုန်းကတော့ကိုယ်ရေးချင်းတွေကိုထုတ်ခဲ့ရလို့ကျင်တတ်မှုတစ်မျိုးရခဲ့ပြီနော်ကြီးလာတဲ့ခါကျတော့အခုတကယ်ကျိုးကျိုးဆဆထုတ်ရမှာကိုယ်ရေးချင်းတွေမဟုတ်တော့ဘူးကိုယ်ရေးချင်းတွေကပုံမှန်လည်းပတ်မှုတွေကိုပါသွားနော် routine တွေကိုပါသွားဘာမှထူးတယ်လို့ပြောလို့မရတော့ဘူးနော်အဲ့ဒီအချိန်မှာကိုယ့်ဘဝကိုတကယ်ကျင်တတ်ရလားဆိုတာစဉ်းစားဖို့ဒီချက်စဉ်းစားကြည့်ရင်သိမကျင်တတ်တာကိုတွေ့ရတယ်နော်ဒါကြောင့်ကိုယ့်ရေးချင်းကိုအကုန်ထုတ်မသွင်းရင် depression ဖြစ်တတ်တယ်ဘဝကိုကျင်တတ်ဖြစ်တတ်တယ်စိတ်ယောဂဖြစ်တတ်တယ်ခန္ဓာကိုယ်မှာယောဂဖြစ်တတ်တယ်ကုံပြောရရင်ယူတတ်တယ်နော်တို့မဟုတ်ရင်လည်းပဲတချို့မူရစေဝါတို့ဘာလို့ ਨੇ အဲ့လိုလမ်းလွဲကိုရောက်သွားတတ်တယ်ဒါဘဝကိုမကျင်တတ်လို့ကျင်တတ်မှုရှာတာပါပဲနော်လမ်းမရောက်သွားတာနော်ဘုံမတွေ့ဘူးတဲ့လူတချို့ပေါ့လေနော်အထူးသဖြင့်အနောက်နိုင်ငံမှာမူရစေဝါဆွဲလူတော်တော်များတွေ့ရတယ်ကျောင်းကိုလာတဲ့လူတွေကိုသူတို့ရဲ့ history ကို main နဲ့တဖြည်းဖြည်းပေါ်လာတဲ့ခါမှာသူတို့မူရစေဝါသုံးခုလဲဆိုတာဘောပေါ့ပထမတော့ဒီလူတွေကိုနည်းနည်းဘယ်လိုလုပ်မှမသိတော့နော်ဒီလူတွေကမူရစေဝါတွေတည်းသုံးကြပါလားနောက်မှတကယ်ရင်းနှီးမှုကြာသွားတဲ့အခါမှာသိရတယ်ဒီလူတွေဟာလေးနဲ့တာမြင့်မြတ်တာတခုကိုရှာနေတဲ့လူတွေဖြစ်နေတယ်နော်သူတို့ကလောကီပစ္စည်းဥစ္စာဂုဏ်ပကာသနာကိုတိတ်ထင်မကြီးဘူးနော်အဲ့ဒါတွေကိုကြောခိုင်းပြီးတော့ဒီတက်ပို့ပြီးတော့လေးနဲ့တာကိုသူတို့ရှာတယ်ရှာလို့မတွေ့သေးခင်မှာလမ်းမှားရောက်သွားအဲ့လို LSD လို့ဘာလို့ခေါ်တာကြောက်မှန်တယ်နော်lysergic acid တမျိုးပဲအဲ့ဒီဆေးကိုတောက်လိုက်လို့ရှိရင်သမာဓိရသူဖြစ်တယ်လို့ဖြစ်သွားတယ်အကြမ်းမြင်ရသူဖြစ်သွားတယ်နော်စိတ်ကအင်တန်ကြည်လင်အေးချမ်းပြီးတော့နူးညံ့လာတယ်တချို့ဆိုလည်းအဲ့ဒီဆေးတောက်လို့ရှိရင်မေတ္တာကရုဏာတွေတအားဖြစ်တယ်အားလုံးကိုချစ်တယ်တလောကလုံးကိုချစ်တယ်ဆိုတဲ့စိတ်တွေဖြစ်တယ်အဲ့ဒါကတော့ဒီလိုစိတ်မျိုးကိုသူတို့တန်ဖိုးထားတာကတော့အင်တန်ကောင်းပါတယ်ဒါပေမဲ့လုံကြီးမှားနေတယ်အဲ့တော့အဲ့လိုလူတွေကတရားထုတ်တာကြာလာတဲ့ခါမှာလုံးဝမူရည်စေဝါပြတ်သွားတယ်ပြတ်သွားပြီးဘာပြောလဲဆိုတော့တရားကပို့ပြီးတော့နည်းနည်းတယ်ပို့ပြီးတော့လည်းအေးချမ်းတယ်ပို့ပြီးတော့ခိုင်မာမှုရှိတယ်ကိုယ်အတွင်းကနေလက်ကျင်ရင်ပြုစုရင်ပြုထောင်ရင်ဖြစ်လာတဲ့ကြောင့်ပို့ပြီးတော့ခိုင်မာတယ်တဲ့ dependent မဖြစ်ဘူးပြီးတော့တနေ့တခြားအသိဉာဏ်ပိုရင့်ကျက်တယ်ဒီပြင်ပကိုမြင်နေတဲ့ substance တွေကသူတို့ကကြာလို့ရှိရင်ကြာမှရင်ထိခဲ့တယ်အသိဉာဏ်မှာနည်းနည်းပြန်ပြည့်စည်သွားတယ်ပထမမှာတော့ဉာဏ်ထူးရသလိုဖြစ်နေပြီးတော့ကြာတော့ burn out ဖြစ်သွားတယ်နော် brain damage တွေပါတယ်ဖြစ်တယ်အဲ့တော့တချို့လူတွေအဲ့လိုလမ်းမရောက်တာအမှန်တော့သူတို့ဘဝကိုသူတို့ကျင့်တတ်လို့ပါအဲ့တော့ကိုယ့်ဘဝကိုကိုယ်တကယ်ကျင့်တတ်မှုရခြင်းလူဖြစ်လာပြီဆိုတဲ့ကူကနော်လူမှာ spirituality ဆိုတာပါပြီးသားပါလူဟာကာမဂုဏ်အာယုံခံစားအောင်ဒီမကဘူးနော်ဟိုအသိဉာဏ်ဘုဒ္ဓတက္ကသိုလ်ပညာဘွဲတွေပါလေ intellectual ဖြစ်တယ်နော် sensual intellectual ဒီနှစ်ခုတွေမကသေးဘူးနော်လူဟာ spiritual ဖြစ်ပါတယ်အဲ့ဒီမိမိရဲ့ spiritual nature ကိုမဖော်ထုတ်လို့ရှိရင်ဘယ်နည်းနဲ့မှဘဝကိုကျင့်တတ်မှုမရနိုင်ဘူးအဲ့တော့တဘာဝကြကြလေးနဲ့မိမိရဲ့ spiritual nature ကိုဖော်ထုတ်ဖို့လိုတယ်အကောင့်တွေပေါ်ဖို့လိုတယ်အခုခေတ်မှာရုပ်ပိုင်းကအင်မတန်ထုံးကားတုတ်တက်နေပြီးတော့မက်ဆီယာလည်းအင်မတန်ကောင်းလို့လူတွေကအဲ့ဒီနောက်ကိုအယူမှုပါသွားတာသူ့အရှင်ဟုံကအင်မတန်ကြီးတယ်ကြီးတော့ကဒါကိုတတိနဲ့မထိန်နိုင်လို့ရှိရင်တ
တက်လုံးအဲ့ဒီဟာနဲ့ပဲအချင်းကိုတေးဒီထီအောင်ဘဝကိုကျင်းနေမှုရမှာမဟုတ်မောနေမှာပဲရှာထွက်နေမှာအဲ့တော့မနေ့ကပဲနိုင်ငံခြားမှာအလုပ်လုပ်နေတဲ့တပည့်တယောက်ညမ်းလာတယ်သူရောက်နေတာတော့တစ်ပတ်လောက်ရှိသွားပါပြီနောက်10ရက်လောက်ဆိုသူပြန်သွားတော့အဲ့တော့သူကလည်းပြောပြတယ်ဒီပြည့်လို့နိုင်ငံခြားမှာတဲ့အလုပ်ကိုစူးစမ်းပြီးတော့လုပ်တော့လဲအကျိုးစီးပွားပိုခံစားရတယ်နော်သူကဘွဲအလုံးတစ်ခုပါထပ်ယူလိုက်တော့ဘွဲတစ်ခုထပ်ရတော့အလုပ်ကပိုကောင်းသွားတယ်ဒါပေမဲ့တဲ့တိတ်ပင်မဆင်းရဲတယ်နော်ပင်မဆင်းရဲတော့နည်းနည်း depression လိုပါလို့ဖြစ်လာတယ်နော်ကိုလှုပ်ချင်တဲ့အလုပ်ကိုလုပ်ရတယ်ပတ်စံရှာတော့လဲပတ်စံတွေအများကြီးရတယ်ကိုလိုချင်တဲ့ဘွဲလည်းရတယ်ဒီကြားတဲ့ကပဲစိတ်ကမချမ်းသာဘူးမချမ်းသာတော့ဒီတရားတိတ်ကလေးတွေပါလေးတွေရတော့တရားနာတော့နည်းနည်းတရားထုတ်ဖြစ်သွားတယ်တရားအထုတ်ပြလာတဲ့ခါကျတော့စိတ်ကနည်းနည်းကြည်လင်အေးချမ်းလာပြီးဘယ်ဟာတန်ဖိုးရှိတယ်ဘယ်ဟာတန်ဖိုးမရှိဘူးဆိုတာခွဲခြားလို့ရလာတယ်နိုင်ငံခြားမှာကအခုထက်မြန်မာပြည်မှာထက် choice ကပိုများတယ် exposure ပိုများတယ်အများကြီးမြင်ရအများကြီးကြားတယ်နော်အဲ့တော့တတိမထားလို့ရှိရင်လူဟာမရွေးနိုင်တော့သိမ့်ကျုံပြီးတော့အကုန်ယူတော့တာနော်သူပြောတဲ့ထဲမှာတစ်ခုပါတာကသူတို့မှာ internet ဆိုတာသုံးလို့ရတယ်ခလုတ်ကလေးနှိပ်လိုက်ရုံနဲ့လိုချင်တဲ့ information အကုန်ရတယ် entertainment တွေလိုချင်တော့အကုန်ရတယ်တချို့ကတွေမကောင်းဘူးလို့လည်းကြားရတယ်အရင်တုန်းကတရားမထုတ်ခင်တုန်းကတဲ့မြင်သမျှအကုန်ကိုယူတော့တာအခုတရားထုတ်ပြီးတဲ့နောက်မှာကြာတော့တဲ့ screen လုပ်နေတာဒါသူသုံးတဲ့စကားလုံးပဲ screen လုပ်လိုက် sensor လုပ်တယ်အဲ့တော့တဲ့မကုံတဲ့အချိန်တွေမကုံတော့ဘူးတကယ်ရတဲ့ပညာပဲရတယ်ဒီကြားတွေကတရားထုတ်ဖို့အချိန်ကိုရသွားအရင်တုန်းကအချိန်မရဘူးအဲ့တော့အလုပ်များတယ်ဆိုတာကတတိနည်းနေတဲ့လူဖြစ်လို့ပါမလုပ်တဲ့တာတွေအပူတွေအများကြီးရှော့လို့ဒါကြောင့်အလုပ်တွေကအင်တန်များနေတာတကယ်တတိနဲ့နေလို့ရှိရင်တဖြည်းဖြည်းအလုပ်နည်းသွားပါလိမ့်မယ်နော်အချိန်ပူတွေအများကြီးထွက်လာလိမ့်မယ်နော်အဲ့တော့အချိန်မရှိဘူးဆိုတဲ့လူဟာမရမကအချိန်ယူပြီးတော့တရားအထုတ်လိုက်ပါတရားအထုတ်တာကြားလေးအချိန်ရလေးဖြစ်လာပါနော်အဲ့တော့အချိန်မရှိဘူးဆိုတာ time stress ပဲလုပ်เสียမရှိဘူးဆိုတာလည်းပဲ time stress ဖြစ်တယ်နော်အဲ့ဒီနှစ်ခုစလုံးအတွက်အဖြေဟာတတိပဋ္ဌာန်ပဲပြောတာတော့တော်တော်ရှည်သွားပြီနော်အဲ့တော့မရမကအချိန်ရအောင်ယူပြီးတော့တရားထုတ်ကြပါ